Namo Dada Bhagavado Arahado Dhamma Dhambuddhada Namo Dada Bhagavado Arahado Dhamma Dhambuddhada Namo Dada Bhagavado Arahado Dhamma Dhambuddhada Many hours in Rada Diga 18 year Kanan Domio Shida Domio Salon Bidoivana or dinner of Bonley Bomana Bonley Majaro Bonley Mare A E E U O who Kanan Chaubashi Radua Karan Chaubashi Revana Agaranda Shide Agaranda Shide Igaranda Shide Igaranda Shime Ugaranda Shime Ugaranda Shime Ogaranda Subido Chomio Shime Tudwin Agaranda Ladra using a young dua Agaranda or young so Jala Agaranda Ladra using la no he la bondo la no la ne lana he la nebi lana la ne he la nebi lana la ne du Radahu Damai don't let the Aniviro Pabao, Bonley night Aniviro. Demabia. Only night E U O Hu Karen Chaubashi Tudwin Agaranda Ta Tada Yosin Hanga Ta no He Ta Bondo Ta no Tanen Tani Tani He Tani Bi Ta Tanen Ta Flat value Panama. Flat value. Tata Demabia. Tata Tane Tana Tani He Tani Bi Tata Tane Tani Dubabia. That's solution, you know. Tago, the mind does went out the cost of all the mind. Demapia Rata di Guy Bonley night E U O Hu Garan Chaubashi Tudwin Agaranda Tata Yosin Hanga Ta no He Ta Bondo Ta no Tanan Tani He Tani Bi Tata Tanan Tana Tani He Tani Bi Tata Tanan Tani Dubapia. That's solution that of other guys in Hamona. Raduya Machago, the check Pachi Amona. Tumaga Neneli Tadaraya Usa Usari Neneli Shi Dojan. Akananda debate that only Akananda Bionevona. Editha Bahole solution quiz red and never horrible. Isla the Rangu, Rajando night. A mew using here, she do lene. Morgan Tada Nidigo. Me, night using tie he. Da a good guys in Lubemona, the child that I generally made, the lad that I was saying how that using hanga, that I say area, you saw mew she there, Mew she there. Any them I could say about Saint Hale solution. Morgan that needed to it. Rajan with me tab on Maglan so that Rajan that needed so that Rajan with me bidor, the guys in Jita Lavade. He lago the Agaro Loguchi, and he thou to the Camaro Zenuga, Tama
အပြုရမှာပေါ့နော်အဲ့ဒီအကိုအာကာရဝါသုံးနဲ့တွေ့မယ်လို့ပြောတာပေါ့နော်ယောဝိဘတ်နဲ့သာကိုတဲ့အဲ့တော့ဦးဇင်းတို့ပထမယောဝိဘတ်မှာသာလို့ရှိတာပေါ့နော်အဲ့ဒီယောဝိဘတ်မှာသာကိုတော့တဲ့သာကိုတော့အာဂောရတမေကဝဆနာယောသွားပိစနဲ့ဦးဇင်းတို့ရတ္တပြုရမယ်ပေါ့နော်အဲ့တော့အဲ့ဒါအာဂောရတမေကဝဆနာယောသွားပိကိုကြည်ပါတဲ့သာနောကိုတဲ့ခိဘတ်ဒိမိစစသတာဖြင့်သာဤအစိတ်အာကိုတဲ့ယူဝါနောစသည်ကဲ့သို့ပေါ့နော်ယူဝါနောကဲ့သို့အာနာပြု၍တဲ့တတော်ယောနာမောတုဖြင့်ယောကိုအောပြုရမယ်တဲ့အဲ့တော့ဒါသာနောအတွက်ကိုသူရုပ်မှားထားပေါ့နော်အဲ့တော့သာနေစသည်မှာတဲ့အဲ့လိုပဲပေါ့နော်အာနာပြုဖို့လိုအပ်လာပြီဆိုလို့ရှိရင်စသရာဖြင့်အာနာပြုတယ်ယောကိုအေပြုတယ်ပေါ့နော်ယောကိုအေပြုတယ်အဲ့တော့ပိဿကဓမ္မာစသောအာကာရဏဘောသမတ်ဒနုမာဒါကတော့ဒီသာနဲ့ကာရန္တတူတဲ့ဥစ္စာပြောတယ်အဲ့တော့သူပြထားတဲ့ဥစ္စာမှတ်ချက်ကဘာလဲဆိုလို့ရှိရင်အာလုံးမှာတွေ့တယ်ဆိုလို့ရှိရင်အာကာရဝသုတ်ကိုတတိထားမယ်ယောဝိဘတ်နဲ့ယောဝိဘတ်မှာရှိတဲ့ပရမယောဘတ်မှာရှိတဲ့သာကိုတွေ့တဲ့အခါမှာအာဂောရတမေကဝဆနာယောဘပိစာကိုတတိထားမယ်သာနောရုပ်တွေ့တယ်နာနဲ့ပါလာတဲ့ပုံစံတွေတွေ့လာပြီဆိုလို့ရှိရင်ဥမာသာမှုပဲနဲ့သာနောသာနာဒီလိုမျိုးပါလာပြီဆိုလို့ရှိရင်ဟိဘတ်တေမီစာစသရာနဲ့ပါလို့ရမှာပေါ့နော်စသရာနဲ့ပါရမယ်သာနာဆိုလို့ရှိရင်အဲ့ဒီဟာကိုတတိထားမှာပေါ့နော်နောက်တစ်ခုကသာနေစသည်၌လဲဆိုတော့အဲ့လိုပဲနားပါတယ်ဆိုလို့ရှိရင်ဟိဘတ်တေမီစာစသရာကိုတတိထားလိုက်ပေါ့နော်အဲ့တော့ဒီမှတ်ချက်လေးကိုကြည့်ပြီးတော့ဦးဇင်းတို့ရုပ်တွေ့အောင်ပေါ့နော်အဲ့တော့ဒီမှာအဲ့ဒီသူကဒီမှာသာဤအစိတ်အာကိုအာနာပြုတ်ခိုင်းတယ်ဆိုတော့တမိုင်းတော်နှင်းလက်ကအဲ့ဒီဟိဘတ်ဒီမီစာသုတ်ကိုဟိဘတ်ဒီမီစာသုတ်ကဦးဇင်းနံပါတ်ရေးထားလားမသိဘူးဒီမှာဒီမှာဗျာဒီမှာ106ပါ106မှာအဲ့ဒီမှာသုံးတဲ့ဖတ်ကြည့်တယ်မှာတမိုင်းဒီမှာဗျာဟိဝိဘတ်တေမိစဟိကြောင့်ပူမ၏အစုံအကိုအာနေပြုဟိဝိဘတ်တေမိစဟိဝိဘတ်ကြောင့်လေပုမန္တတပူမ၏အစုံအာနေအပြုသည်ဟောတိဖြစ်၏ပုမာနေဟိစသည်တိစတတာဖြင့်ဝိဘတ်အားလုံးကြောင့်မကဝယူဝစသည်တို့၏အစုံအကိုဝိကတ်အာနာပြု၍မကဝနောယူဝနောစသည်ဖြစ်၏စသည်ဖြစ်ပေါ့နော်အဲ့တော့ဘာဆိုလိုပါလဲဆိုလို့ရှိရင်ဒီမှာပေါ့နော်ဒီရုပ်စင်တွေကိုရုပ်တွက်ပြတဲ့ဆယ်တော့တပည့်စာအုပ်မှာကြတော့သူကအခုဟိဝတ်တေမီစာစသရာမကဝယူဝအစရှိတဲ့သူ့ရဲ့မူရင်းမှာလဲပုမဆိုပြီးတော့အာကာရန္တကိုပဲပြုတယ်အာကာရန္တကိုပဲပုမဆိုတဲ့အာကာရန္တကိုပဲပြုတယ်ဟိဝတ်တေမီစာစသရာမှာလဲမကဝယူဝဆိုပြီးတော့မကဝယူဝစသည်ဆိုပြီးတော့အကိုပဲပြုတယ်ဒီမှာကြတော့ဘာကိုသွားပြုထားလဲဆိုလို့ရှိရင်အာကိုပြုတယ်လို့မျိုးသာဆိုတော့သာခွင်းပြီးပြီဆိုလို့ရှိရင်အာကျွင်းနေတယ်အဲ့ဒီအာကိုပြုနေတဲ့အတွက်ကြောင့်တဲ့ဆယ်တော့ရဲ့တပည့်ရေးထားတဲ့ဒီစာအုပ်မှာကြတော့သူကအစိတ်အာကိုမှုပဲနဲ့အဲ့ဒီခွင်းထားတဲ့အာကိုအာရသပြုပြီးတော့မှသူကအာနာပြုတယ်ပေါ့နော်အဲ့တော့အဲ့ဒီအတွက်ကြောင့်ဒီနားလေးမှာပေါ့နော်အဲ့ဒီအတွက်ကြောင့်ဒီသာသနာကနည်းနည်းလေးရှုပ်ထွေးမှုရှိတယ်ဥစ္စာကိုကျန်းတစ်ခုနဲ့မညီတဲ့ဥစ္စာတွေကိုအတတ်နိုင်ဆိုလို့ညှိပြီးတော့ဦးဇင်းတို့တွက်ကြည့်အောင်ပေါ့နော်တွက်ကြည့်အောင်ဆိုတော့အခုအဲ့ဒီဟာမတွက်ခင်ပြောနေရပါတော့ဒီမှာကျတော့ဆယ်တော်ကအာကိုအာနာပြုလို့ပြောပေမဲ့ဆယ်တော်တစ်ဘက်ကဘာလို့အာကိုအာလုပ်ပြီးတော့မှပြုရတယ်လဲဆိုတော့ဆယ်တော်ရဲ့တပည့်ယူဆတာကတော့မကဝယူဝဆိုပြီးတော့ရှေ့မှာလဲဒီဟိဘတ်တေမီစာစသရာကအကိုပဲအာနာပြုတဲ့ဟာတွေတွေ့တဲ့အတွက်ကြောင့်သူကအာကိုအာရသပြုတယ်အာကိုအာရသပြုတဲ့သုတ်ကလည်းဦးဇင်းတို့ကအစင်းသိရှိပြီလားအာဂောရတမေကဝဆနာယောသွားပိစကဦးဇင်းတို့ကဂမမီဘူးဆိုလို့ရှိရင်အဲ့ဒီအာကိုရသပြုလို့ရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အဲ့ဒီဒီအာကိုရသပြုပြီးတော့မှဦးဇင်းတို့အာနာပြုမယ်ပေါ့နော်အာကို
အာရသာပြုပြီးတော့မှအာနာပြုမယ်အဲ့တော့ဒါကတော့အခုဒီမှာပြတဲ့ရုပ်စင်နဲ့သက်ဆိုင်တဲ့ဥစ္စာတွေကိုအရင်ဦးဆုံးမှတ်လိုက်ပေါ့နော်ရုပ်စင်လေးကိုမသွားခင်ပေါ့နော်နည်းနည်းလေးကြိုပြီးတော့သိရမယ့်ဥစ္စာလေးကိုပေါ့နော်အဲ့တော့ဒီမှာပေါ့နော်ဒါကသာသနာရဲ့ရုပ်စင်တစ်ခုပေါ့နော်သာသနာရဲ့ရုပ်စင်တစ်ခုသာသနာရဲ့ရုပ်စင်တစ်ခုကိုပြတာဒီရဲ့စာမျက်နှာဒါ60ခွန်ဆို66မှာသူကဧကဝုနဲ့ပြတာဧကဝုနဲ့ကတော့သာအဲ့ဒီမှာဦးဇင်းထက်ဧကဝုနဲ့ကကြတော့သူကဘာလဲဆိုလို့ရှိရင်တယ်လီဂရမ်မှာတော့ဦးဇင်းထက်ပြလိုက်တယ်သာဆိုတဲ့တလုံးပဲရှိတယ်သူကတော့သာတီးပြီးတော့သီဘတ်ကိုခြေလိုက်ယူပဲပေါ့နော်ခြေလိုက်ယူပဲအဲ့တော့ဒီမှာကြည့်ကြည့်အောင်သူကဒီရှေ့မှာသာတလုံးကိုထက်လိုက်ပေါ့နော်ဒီ guide စဉ်ကဒါမူရင်းတိုက်ကိုဦးဇင်းမထုတ်ဘဲနဲ့ပြထားပါတော့သာဆိုတဲ့ဒီရှေ့မှာသာပေါ့နော်အဲ့ဒါသီဝိဘတ်နဲ့သာဒါကကြတော့ယောဝိဘတ်ရဲ့သာဟေသဆိုတာအာလုဧကဝိဘတ်ပြရပေါ့နော်ဟေသဆိုတာအာလုဧကဝိဘတ်ကိုပြတယ်ဟေသာဆိုတာကတော့အာလုဘဟုယောဝိဘတ်ရဲ့မှာရှိတဲ့ဥစ္စာပြတယ်သင်ဆိုတာကတော့အံဝိဘတ်မှာရှိတာကိုပြတယ်သေဆိုတာကတော့ဒုတိယယောဝိဘတ်မှာရှိတဲ့ရုပ်ကိုပြတယ်သေနဆိုတာကတော့တတိယနာဝိဘတ်ကိုအေနပြုထားတယ်နောက်တစ်ခါသာဟိသာဘိကတော့ဟိဝိဘတ်သတ္တဆိုတာကတော့ဒါဒီမှာသတ္တကရေးချမပေါအောင်နော်ဒီသတ္တမှာကြတော့သတ္တဆိုပြီးတော့ဒါသာဝိဘတ်နဲ့ပြတယ်ပေါ့နော်သာယဒါလည်းသာဝိဘတ်ပဲသာနံဆိုပြီးတော့ဒါကဘဟုဝိဘတ်နောက်တစ်ခါသာသမသံမှာဒါကကြတော့သမဝိဘတ်နဲ့ပြတာပေါ့နော်သာဟိသာဘိဒါကကြတော့ပစ္စမိဟိဝိဘတ်ကိုပြတယ်သတ္တသာနံဒါကသတ္တိကိုပြတယ်သေသသမိသံမိသာသူဒါကတတ္တမိဝိဘတ်ကိုပြတယ်ပေါ့နော်အဲ့တော့သာသနာမှာဒီလိုမျိုးလေးမူခွဲရှိတယ်ဆိုတာလေးကိုသိအောင်ပေါ့နော်ဒါကြီးကိုတော့ခေါင်းထဲမထက်ပါနဲ့ပေါ့နော်ဦးဇင်းတို့ကနိုင်ငံရေးစာအုပ်ကနေပဲသွားမှာသိအောင်ပြောပြတာပေါ့နော်နောက်တစ်ခုကအာဂောရသသုတ်လေးကိုလည်းနည်းနည်းရှင်းရှင်းလို့ဒီဟာပြထားဂသင်ညကအာကာရဝိဇိတောတဲ့ဒီအာဂောရသသုတ်စဉ်ရဲ့လောက်တာကဦးဇင်းတို့ကဧကောဝိဘတ်ယောဘတ်နှောင်းတဲ့အခါမှာဂမမြည်တာကိုရသပြုတယ်လို့ပြောတဲ့အခါမှာသူကဂသင်ညကဂအမည်ရှိတဲ့အာကာရအာအခရာကိုဝိဇိတောကျင်ပြီးတော့တဲ့လေခတ်သအဲ့ဒီမှာကတော့ပုံလေးနှစ်ပုံလေးအဋ္ဌိလေးပဲဖြစ်တော့မှာပေါ့နော်အကုန်လုံးလေးသုံးပါလို့ဘယ်အာကအခုကဦးဇင်းတို့ဒီသာဆိုလို့ရှိရင်အာတွေ့ပြီပေါ့နော်ဒီအာကိုရသပြုလို့ရလားမရလားဆိုတာကိုဦးဇင်းတို့ကအဲ့ဒီဟာကိုဖြည့်ရှင်းရင်လို့ဒီပါဠိဒီစာရွက်လေးကိုထပ်ထားပါနော်သူကဒီအာကဂအာတော့အာပဲဂအမည်မရှိဘူးဂအမည်မရှိတဲ့အတွက်ကြောင့်ဒီအာကိုဒီသုံးနဲ့ရသပြုလို့ရတယ်အဲ့ဒီအတွက်ကြောင့်ဒီမှာအာဂောရသမေကဝဆနာယောသပိစာသုတ်အသုတ်စင်ပြထားတယ်ဒါဝုဒ္ဓိပေါ့ဝုဒ္ဓိပြီးတော့မှဒါကကြတော့ဥဒ္ဒဟာရုပေါ့အဲ့ဒီရဲ့ဥဒ္ဒဟာရုမှာဒါပြထားတယ်ဆိုလို့ရှိရင်သာရဲ့အာကိုအာရသပြုလို့ရတယ်အာဂောရသမေကဝဆနာယောသပိစာနဲ့ဘာလို့ပြုလို့ရလဲဆိုလို့ရှိရင်ဒီအာဒီဂမမြည်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့အန်တော့အဆုံးဖြစ်သောသရောတရတိတဲ့ရတ္တန်ရတ္တဖြစ်သောအပိစတေရောက်ဤတဲ့ဘာဝိဘတ်တွေနှောင်းတဲ့အခါမှာလဲဆိုလို့ရှိရင်ဧကဝဆနေသူယောတုစပရိသူတဲ့ဧကဝဝိဘတ်ယောဝိဘတ်တွေနှောင်းတဲ့အခါမှာတဲ့ဒီသုံးနဲ့သာဤအစိတ်အာကိုအာရသပြုပါတဲ့ဒါပေမဲ့တဲ့အပိဂဟနံအပိဂဟနံအပိတရာတော့သေမိနိဝတ္တနံသီဝိဘတ်မှာတော့ရတ္တဧကောဖြစ်တော်ညာလည်းပဲရတ္တမပြုပါနဲ့လို့ဒီဟာလေးကပြတာပေါ့နော်အပိဂဟနံသေမိနိဝတ္တနထံဆိုပြီးတော့အဲ့တော့ဆိုလိုတာကဦးဇင်းတို့ကရှေ့တို့ကတော့ဂမမြည်တဲ့ဤတို့ဥတို့ကိုတော့ရတ္တပြုခဲ့ပြီအခုကအာဖြစ်နေတယ်ဒီအာရောရတ္တပြုလို့ရရဲ့လားဆိုတာကိုသိချအောင်ဒီစာရွက်လေးပြတာပေါ့နော်ဂအမည်မရှိတဲ့အာဆိုလို့ရှိရင်ရတယ်ပေါ့နော်ဖာကအာဖြစ်တော်ညာလဲဂအမည်မရှိတဲ့အတွက်ကြောင့်ဒီအာကိုဦးဇင်းတို့ရတ္တပြုမယ်ပေါ့အဲ့တော့အဲ့ဒါကိုအာဂောရတ္တလေးလည်းပြောချင်တာရဲ့နောက်တစ်ခုကသာမှာနောက်ဂိုင်းစင်တစ်မျိုးရှိတယ်ဆိုတာသိစေချင်လို့ဒါပြထားပါတော့အဲ့တော့ဒါရူပသတိပေါ့နော်ဦးဇင်းတို့ရဲ့နီးစပ်ဆိုပေါ့ကစ္စည်းပြီးရင်ဦးဇင်းတို့မြန်မာဘက်မှာသရချမ်းတဲ့နီးစပ်ဆိုကကစ္စည်းပြီးပြီဆိုလို့ရှိရင်ဒီပဒရူပသတိပေါ့နော်ရူပသတိရဲ့ဒါစာမျက်နှာပဲပေါ့နော်အဲ့ဒီမှာပါတဲ့ရုပ်စီရင်ဟန်တွေဒါပြတာပေါ့နော်ဒါကိုသုတ်စင်လို့ခေါ်တယ်ဒါကိုဝုဒ္ဓိလို့ခေါ်တယ်ဒါကိုဥဒ္ဒဟာရုလို့ခေါ်တယ်ပေါ့နော်အဲ့တော့သူ့ရဲ့သရချမ်းမှာပေါ့နော်ပဒရူပသတိရဲ့ကျမ်းမှာပြထားတဲ့ဥစ္စာပေါ့နော်အဲ့တော့ဒီမှာမှတ်ရမှာကဒီစာမျက်နှာမှာမှတ်ရမှာဥစ္စာသာသည်
နောက်ရုပ်စင်တစ်မျိုးရှိတယ်ဆိုတဲ့အသည့်လေးတစ်ခုရယ်နောက်တစ်ခါသာဤအာမှာသာဤအာမှာအာကိုအရသပြုလို့ရတယ်ဘာကြောင့်လဲဆိုလို့ရှိရင်ဂအမြင်မှတ်ထားတာမဟုတ်ဘာကြောင့်ဂအမြင်မမှတ်ထားလဲဆိုလို့ရှိရင်အဋ္ဌိလေမဟုတ်တဲ့အတွက်ကြောင့်ဒီအာကဂမမြည်ဘူးပေါ့နော်အဲ့တော့ဒါကိုခိုင်မာအောင်ဒီအာဂောရသဆိုတဲ့အောက်ကြီးမှာဒီသာဆိုတဲ့ရုပ်တွေရှိတဲ့အနေပြီးတော့ဒီသာဤအာကိုအရသပြုလို့ရတယ်ဆိုတာဦးဇင်းတို့ကဟိုတန်တရားဖြစ်စရာမလိုဘဲနဲ့တွက်လို့ရပါဘောနော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရုပ်စင်ဘက်ကိုသွားအောင်ပေါ့နော်အဲ့တော့သာမှာတော့သုတ်စင်တွေကိုကြည့်လိုက်တယ်ဆိုလို့ရှိရင်ဦးဇင်းတို့ကအာကာရောဝါသုတ်ကခဏခဏတွေ့ပြီးသားအာကိုအရသပြုတဲ့သုတ်ပေါ့နော်ဂါတိကြောင့်အာဂောရသမေကဝဆနာယောသွားပိစာဧကောဝိဘတ်ယောဝိဘတ်တို့ကြောင့်ဂမမြည်တဲ့ဂမမြည်တဲ့ဒီကကိုရန္တာပြုတဲ့သုတ်ပေါ့နော်ဧကောဝိဘတ်ယောဝိဘတ်ကြောင့်နိမိတ်ကရှိရမယ်ရန္တာပြုတာဘာကိုပြုရမလဲဆိုလို့ရှိရင်ဂမမြည်တဲ့ဒီကကိုရန္တာပြုမယ်ပေါ့နော်ဟိဘတ်ဒေမိစာသတ္တရာဒီနေရာမှာတော့ဝိဘတ်လုံးအလုံးကြောင့်သာဤအဆုံးအာကိုအာနာပြုနိုင်တယ်ပေါ့အဲ့တော့သာဤအဆုံးအာကိုအာနာပြုနိုင်တယ်ဆိုတော့အဲ့တော့ဒီမှာဦးဇင်းကဟိုခြေပြုကဥစ္စာကြည့်ပြီးတော့ဂိုင်းစင်ထဲကဥစ္စာလေးကိုကြည့်ပြီးတော့ရေးထားပါတော့အစားကြည့်ရင်လည်းရှုပ်ထွေးလာအောင်ပေါ့နော်ရှုပ်ထွေးလာတာလေးအဲ့ဒါဟိုချင်းနေညှိပြီးတော့ပဲဦးဇင်းတို့တွက်အောင်ပေါ့နော်နောက်တစ်ခုကအာယစတုထေကဝဆနန္တတုဒီပုံစံကတော့ဂိုင်းစင်ထဲမှာမပါဘူးမပါတဲ့အတွက်ကြောင့်ပုံစံလေးထည့်ထားတယ်သာယဆိုတဲ့ဥစ္စာလေးအဲ့ဒီဟာတွေကတော့ဦးဇင်းတို့အပုတ်တွက်အောင်ပေါ့နော်အပုတ်တွက်အောင်ဆိုတာဒီမှာပါတယ်ပေါ့နော်သာယဆိုတာဒီရုပ်တွေကိုလည်းအပုတ်တွက်အောင်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဂိုင်းစင်ဘက်ကိုသွားအောင်ပေါ့နော်အဲ့တော့သာနောပေါ့နော်အဲ့တော့ပထမဝိဘတ်ကိုပဲမှတ်ထားပါဦးပထမဝိဘတ်မှာရုပ်3ရှိတယ်ပေါ့နော်သာနောပေါ့အဲ့ဒီရုပ်တွေဘယ်လိုရုပ်ပြီးလဲဆိုတာကိုဦးဇင်းတို့သွားအောင်ပေါ့နော်သာပေါ့နော်ဒါသီဝိဘတ်နဲ့သာပေါ့နော်အဲ့တော့သူ့ကိုဦးဇင်းတို့ကသာသရာလို့ပြောတဲ့အတွက်ကြောင့်သာလို့ပဲတည်ရမယ်သီဝိဘတ်သိရမယ်အဲ့တော့သူ့မှာတော့ဘာမှရှုပ်ထွေးမှုမရှိဘူးပေါ့နော်သီဝိဘတ်ကိုခြေလိုက်တယ်ဆိုလို့ရှိရင်သာပြီးသွားပြီပေါ့နော်ဦးဇင်းတို့ကလည်းသာလို့ချင်တယ်ဆိုတော့အဲ့တော့ဒီပထမဧကောသီဝိဘတ်နဲ့သာကတော့မခက်ပါဘူးဒါကိုဓမ္မယုတော်နှစ်လက်ကဒီပထမဧကောသီဝိဘတ်နဲ့သာကိုဆိုကြည့်အောင်ပေါ့နော်ဒီမှာဗျာတာကိုတာဟုလိန်ဒီပထမဧကဝုတ်သီဝိဘတ်တဲ့ဒေတာတော်လောဘံကားတိပိဟုသောတုတ်ဖြင့်သီဝိဘတ်ကိုခြေတာကားပြီးပါဗျာပါကားပြီးအဲ့တော့ဒါဆိုလို့ရှိရင်ဒီသားကမခက်ဘူးဆိုတော့ဒီရုပ်ကိုတော့ဦးဇင်းတို့မတွက်တော့ဘူးပေါ့ဟိုမဆိုခက်တော့ဘူးပေါ့နော်ဒုတိယဖြစ်တဲ့သားကယောဝိဘတ်နဲ့လာပြီပေါ့ယောဝိဘတ်နဲ့အဲ့တော့ဒီသာကလည်းတကယ်တမ်းဆိုအဲ့တော့တမိုက်တော်နေလည်းပဲမိုက်ဖွင့်တာပါဒီမှာဗျာဒီယောကိုခြေလိုက်ရင်ရောသာလို့မပြည့်နိုင်ဘူးလားယောကိုခြေလိုက်ရင်ပြီးနိုင်ပါတယ်ဗျာအဲ့တော့ယောကိုခြေတဲ့သူကဘာလို့လို့ယောကိုယောကိုခြေတာကသူကဟွာလောက်ပြီးမှခြေတာအပတော်စာယောနံလောပေါ်ဒါဆိုလို့ရှိရင်ခြေလို့ရမလားကြည့်မယ်လေဦးဇင်းတို့ဒါနဲ့အပတော်စာယောနံလောပေါ်ဆိုငါအနေနဲ့ဟွာနဲ့နှဲဖို့ကကြတော့ဥဝံဤဝံမရှိဘူးဗျအဝံဆိုတာကြောင်းလို့မရကမ္မတော်စာယောနံလောပေါ်သူကအမည်ဘယ်နှမျိုးတို့အမည်ကငါရယ်ငါပ၄မျိုးဗျ၄မျိုးအဲ့တော့အဲ့ဒီ၄မျိုးမှဲ့လို့ရရင်ဒါခြေလို့ရမယ်ဂါမီမှဲ့တာဘယ်ဟောင်မှဲ့တာဂါမီမှဲ့တာကဟိုဒီဝဒီလေမှာရှိတဲ့အာကိုအာဂောတုနဲ့ဂါမီမှဲ့တယ်ပမီမှဲ့တာကြတော့အဋ္ဌိလေမှာရှိတဲ့
ဤဝန်ဥဝန်လေးလုံးကိုပအမည်မှတ်တယ် အမည်နဲ့ ဇာအမည်ကကြတော့ပုံလေးနဲ့ပုံလေးမှာရှိတဲ့ ဤဝန်နာ ဤဝန်ကိုဇာအမည်မှတ်တယ်လအမည်ကကြတော့ဥဝန်ကို ကိုလာအမည်နဲ့ အဲ့တော့ဦးဇင်းတို့မှာအာတော့ရှိတယ်ဒါပေမဲ့ဒီသုံးလုံးကမဆိုင်တော့ဘူးပေါ့နော်ဒီသုံးလုံးကသူကဤဝန်နဲ့ဥဝန်နဲ့ဆိုတော့ဒီသုံးလုံးကမရှိဒီကားနဲ့ဆိုင်လားဆိုတော့ အဲ့ဒီလေမဟုတ်တော့တာမဆိုင် မဆိုင်ဘူးဆိုလို့ရှိရင် तू ကကားအမြင်မရှိဘူးဆိုရင်ဒီရကိုခြေလို့မရအောင်နော်ခြေလို့မရဘူးအဲ့တော့ခြေလို့မရဘူးဆိုတော့အဲ့တော့ဒီသာသနာကကြတော့ဆယ်တော်ကလည်းအဲ့ဒီရုပ်တွက်ပြတဲ့ရုပ်စင်တွေတွက်ပြတဲ့ဒီဆယ်တော်ဂိုင်းစင်စာအိုမှတ်စုနေနဲ့ရုပ်တွက်ပြတဲ့ဆယ်တော်ကလည်းရေးပြပါတယ် तू ကဖြစ်တဲ့သလိုသာတွက်ရတာပါတဲ့ဒီရုပ်တွေကိုပေါ့နော်ဖြစ်တဲ့သလိုရုပ်ပြီးအောင်တာဖြစ်တဲ့လို့တွေ့ရပါတယ်တဲ့မှတ်ချက်ရေးထားတယ်ပေါ့နော်ဆရာတို့အဲ့ဒီဆရာတို့တပည့်စာအုပ်မှာရေးထားတယ်အဲ့တော့ तू ကဘယ်လိုပြီးမှလဲဆိုလို့ရှိရင်ဦးဇင်းတို့ကတကယ်ကတော့ပထမရုပ်ဘက်ဆိုတော့ဒီအာပြုပြီးတော့ခွင့်ချေကတ်ရင်လည်းဘာဖြစ်လဲခွင့်ချေကတ်တယ်ဆိုလို့ရှိရင်လည်းသာခွင့်ချေကတ်တယ်ဆိုလို့ရှိရင်သာပြီးရောပဲလေဒါပေမဲ့ဒီမှာကြတော့ဘာရှိလဲဆိုလို့ရှိရင်အာဂောရတမေဃဝဆနာယောသွားပြီးစားကယောဝိဘတ်ကြောင့်ဒီအာကိုဘာလို့မလဲဆိုလို့ရှိရင်အာရသပြုမယ်အဲ့တော့အာရသပြုပြီဆိုလို့ရှိရင်ယောဝိဘတ်ကိုဦးဇင်းတို့ကသဗ္ဗယောနိနာမအေနဲ့အာပြုမယ်အာပြုပြီးတဲ့အခါမှာမှဒီအကိုခြေလိုက်ပြီးတော့ဒီသကအာလို့ကတ်မယ်ဆိုလို့ရှိရင်သာဖြစ်မှာပေါ့နော်အဲ့တော့ဒီတိုက်လေးကြည့်တယ်ဆိုလို့ရှိရင်သာကဒီမှာလည်းသာဒီမှာလည်းသာရှိနေတာပဲဒါပေမဲ့ရုပ်တွက်သွားတဲ့နေရာမှာနည်းနည်းလေးပုံမှန်တိုင်းကြည့်တယ်ဆိုလို့ရှိရင်ယောဘတ်ခြေလိုက်ရင်ပြီးတယ်ဆိုရင်ယောဘတ်ကိုခြေလို့မရဘူးယောဘတ်ခြေလို့မရဘူးဆိုလို့ရှိရင်အာပြုပါလားအာပြုရုံနဲ့ပြီးပါလားဆိုတော့မဟုတ်ဘူးအာဂောရတတုကလည်းရှိနေသေးတဲ့အတွက်ကြောင့်သူ့ရဲ့အစီရင်လေးလည်းပါရအောင်မှာဖြစ်တဲ့အတွက်ကြောင့်အာဂောရတနဲ့ဘာလို့လိုက်လဲအာရသပြုလိုက်တယ်ပြုလိုက်ပြီးတဲ့အခါမှာဒီအာကိုဘာလို့မလဲခြေမယ်ပေါ့နော်ခြေပြီးတော့မှဒီသကိုအာလို့ကံမယ်အဲ့တော့ဒီသဒီသီဝိဘတ်သံကတော့ရှုပ်ထွေးမှုမရှိဘူးဒီသံမှာတော့ဦးဇင်းတို့ရှုပ်ထွေးမှုရှိတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါကိုသအာလို့ကံရင်တော့သာပြီးရောပေါ့နော်အဲ့တော့နံပါတ်1ဘာလို့ရမလဲဆိုလို့ရှိရင်အာဂောရသမေဃဝဆနာယောသပိစနဲ့သာဤအာကိုအာရသပြုရမယ်အဲ့တော့အမြင်မှတ်เสียမရှိတဲ့အတွက်ကြောင့်သူအာကိုအမြင်မှတ်เสียမရှိတဲ့အတွက်ကြောင့်မမှတ်ဘူးမမှတ်ပြီဆိုလည်းပဲ तू ကကားအမြင်မရှိတာလို့ပဲ तू ကပြောတယ်လေအဲ့တော့မမှတ်ဘူးဆိုတာ तू ကဘာအမြင်ရှိမှလို့ရမယ်ဆိုတာမပါဘူးအဲ့တော့အာဂောရသတုကကားမမြင်ရပြီအဲ့တော့ဒီအာဒီကားမမြင်တဲ့အတွက်ကြောင့်ဒီအာကိုအာရသပြုလို့ရတယ်အဲ့လိုပြုပြီးဆိုလို့ရှိရင်နံပါတ်2သဗ္ဗယောနိနာမအေနဲ့ယောဝိဘတ်ကိုအာပြုမယ်ပြီးတော့မှသအာလို့ကရင်သာပြီးရောပါနော်ကဲဒါဆိုလို့ရှိရင်ဓမ္မကြီးဆိုကြည့်ပါဦးပြမပြတာကိုတာဟုလိန်တီပထမဘဟုကိုယောဝိဘတ်တဲ့အာဂောရတမေဃဝဇနာယောတပိစဟုသောတုတ်ဖြင့်ယောဝိဘတ်ကြောင့်အာကိုအာပြုပထမခွင့်လိုက်ရအောင်ပါဗျရတယ်မခွင့်နဲ့ဆိုတာယောကိုအာပြုပြီးဆိုလို့ရှိရင်ခွင့်ချေကတ်လို့ရအောင်မလို့ပြမပြအဲ့ပြန်ပူတော်ပါမယ်ဗျာတာကိုတာဟုလိန်တီပထမဘဟုကိုယောဝိဘတ်တဲ့အာဂောရတမေဃဝဇနာယောတပိစဟုသောတုတ်ဖြင့်ယောဝိဘတ်ကြောင့်အာကိုအာပြုတဗ္ဗယောနိနာမအေဟုသောတုတ်ဖြင့်ယောဝိဘတ်ကိုအာပြုတပင်းချေကတ်တာကပြီးပါဗျာတာကပြီးအဲ့တော့ဓမ္မိုက်ဒွန်လင်းထွန်းတစ်ခေါက်ဆိုပါဦးဓမ္မိုက်ရဆိုလို့ရတာမသိတင်ပါဗျာတာကိုတာဟုလိန်ဒီပထမဘဟုယောဝိဘတ်တအာဂောရတမေဃဝဆနာယောသွားပိစာဟုသောတုတ်ဖြင့်နောက်ယောဝိဘတ်နောင်သောကြောင့်တာဤအာကိုအာရတပြုတဗ္ဗယောနိနာမယေဟုသောတုတ်ဖြင့်ယောဝိဘတ်ကိုအာပြုတခွင်းချေကတာကပြီးပါဗျာလာပါပြီအဲ့တော့ဒီသားလေးကနည်းနည်းလေးဦးဇင်းတို့ကအမြင်လေးကရှင်းပေမဲ့တွေ့တဲ့အချိန်ကြလို့ရှိရင်အာဂောရသားတွေနည်းနည်းရှုပ်နေရောပေါ့နော်တကယ်လို့သာသဗ္ဗယောနိနာမအေတစ်ခုတည်းဝင်လဲဆိုလို့ရှိရင်တော့လွယ်တာပေါ့အာဂောရသားတွေကမိတ်ပြီးတော့ကြံခဲမှစိုးတယ်ပေါ့နော်အဲ့တော့ဓမ္မိုက်တော်မီဖုံးရှိလားမသိဘူးရှိပါလေပြန်ရောက်ပါပြီပြန်ဟုတ်ဓမ္မိုက်ကြီး
တမိုင်းတွက်ကြည့်အောင်တမိုင်းသား ဒီမှာဗျာတာကိုတာဟုလိန်ကြီးပထမဘဟုဝယောဝိဘတ်တဲ့အာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်ယောဝိဘတ်ကြောင့်အာကိုအာရတပြုတပယောနိနာမအေတုတ်ဖြင့်ယောဝိဘတ်ကိုအာပြုနောက်တခွင့်ချေကတာကားပြီးပါဗျာ သာကပြီဒါဆိုလို့ရှိရင်တော့ဦးဇင်းတို့ရလောက်ပြီပေါ့နော်အဲ့တော့နောက်တစ်ရုပ်ကဘာလဲဆိုလို့ရှိရင်သာနောပေါ့သာနောအဲ့တော့သာနောမှာဦးဇင်းတို့ကသာရှိတယ်ရောရှိတယ်သာရှိတယ်ရောရှိတယ်အဲ့တော့သာမာတို့ကအာဂောရတနဲ့အာဂောရတတို့နာသာဤအာကိုအာရတပြုပြီးတော့မှဒီမှာကြတော့အာရတမပြုဘဲနဲ့ဟိုမှာတော့ကလည်းတကယ်တမ်းဆိုလို့ရှိရင်အာရတမပြုဘဲနဲ့သဗ္ဗယောနိနာမအေနဲ့အာကိုသဗ္ဗယောနိနာမအေနဲ့အာယောဘတ်ကိုအာပြုပြီးတော့ခွင့်ချေကတ်လိုက်တယ်ဆိုရင်သာလို့ပြည့်ရသားနဲ့အာဂောရတသုတ်ကိုမဖြစ်မနေဝင်ထားတဲ့အတွက်ကြောင့်ဆရာတော်ကဒီရုပ်တွက်ကိုကြံပြတဲ့ဆရာတော်ကဒါဆိုလို့ရှိရင်ဒီသာနောမှာလည်းဒီအာကိုအာနောတမ်းမပြုပဲနဲ့အာနာတမ်းမပြုပဲနဲ့အရင်ဦးဆိုဒီအာကိုဘာလို့မလဲဆိုလို့ရှိရင်အရင်ပြုမယ်ပြုပြီးတဲ့အခါမှာဒီအာကိုမှာအာနာပြုမယ်အာနာပြုပြီးတဲ့အခါမှာအာနာပြုပြီးတဲ့အခါမှာလည်းရုပ်ဘက်ကိုဦးဇင်းတို့ကအောပြုမယ်ပေါ့နော်အဲ့တော့အာနာနဲ့အောနဲ့ပေါင်းတယ်ဆိုလို့ရှိရင်အာနောဖြစ်ရောပေါ့နော်အဲ့တော့သနဲ့အာနောနဲ့ပေါင်းတယ်ဆိုလို့ရှိရင်သာနောဖြစ်ရောပေါ့နော်အဲ့တော့သာနောဖြစ်ဖို့အတွက်လိုအပ်တာဒီဦးဇင်းတို့ကအာနောလို့တာပေါ့အဲ့ဒီအာနောရဖို့အတွက်ကဘယ်ကနေရလဲဆိုလို့ရှိရင်အာနာရဲ့ဒီယောကိုပြုထားတဲ့အောရဲ့ပေါ့နော်အာနောအိုက်တိုက်ရမှာပေါ့အဲ့တော့အာနာပြုတဲ့အချိန်ကြမှာအာကိုမပြုပဲနဲ့အာကိုဘာလို့ပြုတယ်လဲဆိုတာကိုပေါ့နော်ဒီမှာအာကိုပြုတဲ့ဝါဒလည်းရှိတယ်အာကိုပြုတာလည်းရှိတယ်အဲ့တော့ဦးဇင်းတို့ကအဲ့ဒီနှစ်ခုကအာကိုပြုတဲ့ဟာကိုယူလဲအောင်ပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်သာမာတို့ကအာဂောရတကြီးနဲ့သာယီအစိတ်အာကိုအာရတပြုထားတယ်ဆိုလို့ရှိရင်ဒီမှာလည်းပြုရမယ်ပေါ့သူကလည်းသုတ်ကလည်းအဲ့ရှိနေတယ်ယောဘတ်ရလည်းရှိနေတယ်ဂါမမီတဲ့အာကြီးရလည်းရှိနေတယ်ဆိုတော့ဒီအာကိုလည်းအာပြုလိုက်တယ်ဟိဘတ်တိမိစာသတ္တာကလည်းရှေ့မာတို့ကဥမအဂဝယူဝအကုန်လုံးကအာကိုပဲအာနာပြုထားတဲ့ပုံစံတွေ့ရတဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်ဦးဇင်းတို့ကအာကိုအာနာမပြုဘဲနဲ့အာကိုအာနာပြုတယ်ပေါ့နော်အဲ့တော့ဒီဟာလေးကိုတော့အကြောင်းယုတ်တိလေးကိုသေချာလေးသတိထားစေခြင်းနဲ့ပေါ့ဘာကြောင့်လဲဆိုလို့ရှိရင်ဟာလို့ဒီမှာအာပြုထားရတဲ့တယ်လို့ကျမ်းကအဲ့လိုဖြစ်လာပြီဆိုလို့ရှိရင်ဦးဇင်းတို့ကကိုယူဆထားတဲ့ကိုပြုထားတဲ့ကျမ်းရဲ့ယူဆကိုကသိရမှာပေါ့နော်အဲ့တော့မှားလားဆိုတော့မမှားပါဘူးအာကိုပြုတာလဲဒါသူ့အယူဆနဲ့မှန်တာပေါ့နော်ဒါပေမဲ့ဦးဇင်းတို့ကအခုကဒီဆရာတော်ရဲ့အယူဆကိုယူတယ်ဆိုလို့ရှိရင်ဒီဆရာတော်ရဲ့အယူဆကိုဦးဇင်းကသေချာလေးရှင်းပြတာပေါ့နော်အာကိုအပြုပြီးတော့မှဆိုတာဘာကြောင့်လဲဆိုလို့ချင်းအာဂောရတသို့ရှိနေတဲ့အတွက်ကြောင့်အာကိုအာရတပြုတယ်ပြီးမှအာနာပြုတယ်ယောဘတ်ကိုအောပြုတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ရုပ်ရဲ့သဘောကိုသိပြီဆိုလို့ရှိရင်ဦးဇင်းပြန်ပြီးတော့ရုပ်တွက်ရဲ့အစဉ်ကိုပြောပြမှာပေါ့နော်အဲ့တော့သာလို့တည်မယ်ပထမဘုဟုယောဘတ်သက်မယ်ယောဘတ်သက်ပြီးဆိုပြီးတော့အာဂောရတမေကဝဆနာယောသောပိစာတို့ဖြင့်ဒီမှာကျတော့ခွင်းလိုက်ပါဦးအာနာပြုမှာဆိုတော့သခွင်းအာကျွင်းအဲ့ဒီသခွင်းအာကျွင်းပြီးတော့မှအာဂောရတမေကဝဆနာယောသောပိစာဟူသောတို့ဖြင့်လာရစိတ်အာကိုအာရတပြုပြီးတဲ့အခါမှာမှဦးဇင်းတို့အာရတပြုပြီးတဲ့အခါမှာမှဟိဘတ်တိမိဇာသတ္တရာဖြင့်အာကိုအာနာပြုအဲ့ဒါပြီးတဲ့အခါမှာတတော်ယောနာမောတုတရာဖြင့်ယောဘတ်ကိုအောပြုပေါ့နော်အဲ့တော့ဒါကတော့သကိုကြတော့ဦးဇင်းတို့ကအာသုတ်ကတ်လို့ပဲဆိုရမှာပေါ့သအာသုတ်ကတ်သူကြတော့သမှာသရမရှိတော့လေခွင်းထားတဲ့အတွက်ကြောင့်သအာသုတ်ကတ်ဒီနာနဲ့အောနဲ့ပေါင်းပေးတဲ့အခြေကြလို့ရှိရင်တော့နာခွင်းခြေကတ်လို့ဆိုရမှာပေါ့နာခွင်းခြေကတ်လို့ဆိုရမယ်ဒါဆိုလို့ရှိရင်သနောပြီးရောပေါ့နော်
တော့ဒါကိုဓမ္မဒေါ်လင်းတော်ဆိုကြည့်အောင် တင်ပါဗျာတာနောကိုတာဟုလိန်သည်ပထမဘဟုဝယောဝိဘတ်တခွင်အာကျွင်အာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်နောက်ယောဝိဘတ်ကြောင့်တာဤအာကိုအာရတပြုဟိဝိဘတ်တိမိစာဟုသောသုံး၌စတတာဖြင့်နောက်ယောဝိဘတ်ကြောင့်ရှေအာကိုအာနာပြုအရှင်ဗျအဲ့ယောဩပြုလာလေတတော်ယောနာမောတုရဲ့တုတ်ရင်းပဲလားဗျအာနာ ဟုတ်လူသရာနဲ့လေဓမ္မလူသရာနဲ့ တုတ်တတာနဲ့တင်ပါဗျတတော်ယောနာမောတုဟူသောတုံး၌တုတ်တတာဖြစ်ယောဝိဘတ်ကိုဩပြုနာခွင်းချေကတာနောကပြီးပါဗျ ဒီသားနဲ့အာနေနဲ့ကပ်ပြီးလားဓမ္မ မကလေးဗျ သားအာလုကံ တာပြန်ဆိုလိုက်မယ်ဗျတာနောကိုတာဟုလိန်ဒီပထမဘဟုဝယောဝိဘတ်တခွင်းအာကျွင်အာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်နောက်ယောဝိဘတ်ကြောင့်တာဤအာကိုအာရတပြုဟိဝိဘတ်တေမိစာဟုသောတုံး၌စတတာဖြင့်ရှေးအာကိုအာနာပြုတာနောက်အာဒုကတတော်ယောနာမောတုဟုသောတုံး၌တုတတာဖြင့်ယောဝိဘတ်ကိုဩပြုနာခွင်းချေကတာနောကပြီးပါဗျာ သာနောကပြီးဓမ္မတော်စုဝင်တော်ဆိုအောင်ဓမ္မ တင်ပါဗျာတာနောဝတာဟုလိန်ဒီပထမဘဟုကိုယောဝိဘတ်တခွင်အာကျွင်အာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်နောက်ယောဝိဘတ်ကြောင့်အာကိုအာရတပြုဟိဝိဘတ်တိမိစာသုံး၌ရှိသောစတတာဖြင့်အာကိုအာနာပြုတတော်ယောန သားကိုတခါတည်းကတ်လိုက်တော့ပါလားသားအာလုကံ ဒီမှာပြတအာဒုကတတော်ယောနမောတုသုံး၌တတော်ယောနာမောတုသုံး၌ရှိသောတုတတာဖြင့်ယောဝိဘတ်ကိုဩပြုနာခွင်းချေကတာနောကပြီးပါဗျာ သာနောကပြီးပေါ့အဲ့တော့ဒီသာနောလည်းနည်းနည်းလေးအဆင့်လေးများတယ်ပေါ့နော်အဲ့တော့ဓမ္မဒေါ်လင်းလက်ကတစ်ခေါက်ဆိုပါဦးသာနောကို တင်ပါဗျာတာနောကိုတာဟုလိန်ဒီပထမဘဟုဝယောဝိဘတ်အာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်ယောဝိဘတ်ကြောင့်ပြန်ဆိုရမယ်ဗျာတခွင်းအောင်တာနောကိုတာဟုလိန်ဒီပထမဘဟုဝယောဝိဘတ်တာခွင်းအာကျင်အာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်ယောဝိဘတ်ကြောင့်တာဤအာကိုအာပြုဟိဝိဘတ်တိမိစာသုံးနိုင်ရှိသောစတတာဖြင့်အာကိုအာနာပြုသအာဒုကယောတတော်ယောနာမောတုတနိုင်ရှိသောတုတတာဖြင့်ယောဝိဘတ်ကိုဩပြုနာခွင်းချေကတာနောကပြီးပါဗျာ သာနောကပြီးအဲ့တော့ဦးဇင်းတို့အာလုသွားအောင်ပေါ့နော်အာလုကအဲ့တော့ဓမ္မကြီးကစာအုပ်ပဲကြည့်ထားလိုက်ပေါ့နော်ဟေသာပေါ့နော်အဲ့ဒီနှစ်ရုပ်ရှိမယ်အဲ့တော့ဟေသကိုဦးဇင်းတို့ကသာလို့ပဲသိရမယ်ပြီးတော့အာလုသီဘတ်သက်မယ်အာလုသီဘတ်သက်ပြီဆိုလို့ရှိရင်ဂအမည်မှဲ့မယ်ပေါ့နော်ဂအမည်မှဲ့ပြီဆိုလို့ရှိရင်ဦးဇင်းတို့ကဒီဂအမည်မှဲ့ပြီဆိုလို့ရှိရင်အာကာရောဘာသုံးနဲ့ဒီအာကိုအာရသပြုလိုက်မှာပေါ့နော်ဒါဆိုလို့ရှိရင်ပြီးတော့သေသာတော်လောဘံကတိပိနဲ့သီဝိဘတ်ကိုခြေမယ်ပေါ့နော်အဲ့တော့သေသာတော်လောဘံကတိပိနဲ့သီဝိဘတ်ကိုခြေမယ်ဒါဆိုလို့ရှိရင်ဟေသပြီးရောပေါ့အဲ့တော့ဒါကိုတမိုင်းတော်တိုးရှိလားမသိဘူးဆိုကြည့်အောင်တမိုင်း ရှိပါတယ်ဖေမိုက်ဖွင့်နေရလို့ ဟုတ် ဟေတာကိုတာဟုလိန်ဒီအာလုတိဝိဘတ်တဲ့အာလပနေတိဂတင်ညောတုတ်ဖြင့်တိဝိဘတ်ကိုဂအမည်မဲ့အာကာရောဝါတုတ်ဖြင့်ဂတိကြောင့်တာဤအစုံအာကိုအာရတပြုတေတတော်လောပံဂတိပိတုတ်ဖြင့်ဂတိကိုခြေဟေတာကပြီးပါဗျာ ဟေသကပြီးအဲ့တော့တမိုင်းဒေါ်မီဖို့တစ်ခေါက်ဆိုအောင်တမိုင်းဟေသကို တင်ပါဗျာတေတာကိုထောက်ပါဟေတာကိုဟေတာ တမိုင်း ဟေတာကိုဟ
တာကိုတာဟုလိန်ဒီအာလုံးတိဝိဘတ်တဲ့အလုံးတိဝိဘတ်တဲ့အာလပနေတိခတင်ရောသုတ်ဖြင့်တာကိုခအမည်မဲ့အာကာရောဝါဟုသောသုတ်ဖြင့်ဒီတာရဲ့အာကိုအာရတပြုနောက်တေတတော်လောပံဂတိပိဟုသောသုတ်ဖြင့်တိဝိဘတ်ကိုခြေအဲ့ဒါဆိုတော့ဟေတပြီးပါဖေဟာအဲ့တော့တမိုင်းတော်နေလည်းကဟေသာကြလို့ရှိရင်တော့ဦးဇင်းတို့ကရတ္တပြုစရာမလိုပဲနဲ့ဒီဟာကိုခြေယူပဲပေါ့နော်။ဒါဖြစ်ရတ္တပြုတဲ့ဟာရုပ်သွားယူပဲရှိမှာပဲ။ကဲဒါကိုတမိုင်းဟေသာကိုဆိုလိုက်ပါဦး တင်ပါဗျာဟေတာကိုတာဟုလိန်ဒီအာလုံးဧကဝုတိဝိဘတ်တဲ့အာလပနေတိကာတင်ညောဟုသောတုတ်ဖြင့်တိဝိဘတ်ကိုခအမည်နှင့်တေတာသောလောပံကာတိပိဟုသောတုတ်ဖြင့်ကာတိကိုခြေဟေတာကပြီးပါဗျာ ဟေသာကဒီအဲ့တော့ဦးဇင်းတို့ဟိုဟာတော့ဘဝတော့မဆိုတော့ဘူးနော်အဲ့တော့ဒုတိယဝိဘတ်သွားအောင်ဒုတိယဝိဘတ်မှာသာနံသာနေပေါ့နော်အဲ့တော့နောက်ကဂွင်းစာဂွင်းမေးလေးနဲ့ဒါလေးလည်းထည့်လိုက်ပါဦးဓမ္မကြီးတို့စာအုပ်မှာတခြားစာအုပ်တစ်ခုမှာဒီသာနောလို့ထည့်ထားတယ်ဘာလို့လဲဆိုလို့ရှိရင်သာနောကယောဘတ်ကိုအောပြုတာကလည်းတတော်ရောနာမတူတတာနဲ့ပထမယောဘတ်ဒုတိယယောဘတ်ကိုအောပြုနိုင်တယ်ဒီမှာအကိုအာနာပြုတာလည်းနှစ်ခုစလုံးရှိနိုင်တယ်ဆိုတော့ဒီဒုတိယယောဘတ်မှာလည်းသာနောရှိတယ်ဆိုပြီးတော့ယူဆထားပြီးတော့သာနောလေးကိုတခြားစာအုပ်တစ်ခုမှာထည့်ထားပါတော့အဲ့ဒီအတွက်ကြောင့်ဓမ္မတို့ရဲ့ guidance စာအုပ်မှာအံဝိဘတ်မှာရှိတာသာနံသာနေလို့ပဲနှစ်ရုပ်ပဲရှိတယ်အဲ့ဒီနှစ်ရုပ်ပဲရှိတာကိုအဲ့ဒီဒီနားလေးမှာပေါ့နော်ဒီနားလေးမှာဒီသာနောဆိုတဲ့ရုပ်လေးပါထည့်ထားပေးလိုက်ပါဦးအကွင်းဆောင်ကွင်းမေးလေးနဲ့ထည့်ထားလိုက်ပါနော်အဲ့တော့ဒါရုပ်တည်လည်းရှိနေတဲ့အတွက်ကြောင့်တခြားစာအုပ်မှာထည့်ထားတဲ့ဥစ္စာကိုပြလိုက်တာပေါ့နော်အဲ့တော့အရင်ဆုံးဦးဇင်းတို့သာနံနဲ့အံဝိဘတ်နဲ့သာနံကိုကြည့်အောင်ပေါ့နော်သာနံကိုသာတီးမယ်ဦးဇင်းတို့အံဝိဘတ်လုပ်မယ်ပေါ့နော်အဲ့တော့ဒါကလည်းသာနောရရင်ဒါရပြီပဲသာနောရပြီဆိုတော့အရင်ဦးဆိုဒီသာခွင်းပြီးဆိုတော့ဒီအာကိုမှအပြုမယ်အပြုပြီးတော့မှအာနာပြုမယ်ပြီးရင်နာခွင်းခြေကတ်တယ်ဆိုလို့ရှိရင်နာခွင်းခြေကတ်တယ်ဆိုလို့ရှိရင်ဦးဇင်းတို့ကသာနံပြည့်ပြီပေါ့နော်အဲ့တော့ဒီမှာခွင်းတာကလည်းအာကိုပြုမှာကြတော့အာဂောရတမေကဝဆနာဧကောဝိဘတ်လို့ပြောတဲ့အတွက်ကြောင့်ဒီမှာအံဝိဘတ်ရှိနေတယ်အဲ့ဒီအတွက်ကြောင့်အာကိုအာရတအာလည်းဖြစ်နေတယ်အဲ့တော့အာရတပြုလို့ရတယ်ပြီးတဲ့အခါမှာဟိဘတ်နေမစ္စာသဒနာနဲ့အာနာပြုတယ်နာခွင်းခြေခံတာပေါ့နော်ဒါကိုဓမ္မိုက်ဒေါ်လင်းထုံးအောင်ဆိုအောင် တင်ပါဗျာတာနံကိုတာဟုလိန်ဒီဒုတိယဧကဝုတ်အံဝိဘတ်တဲ့တခွင်အာကျွင်ပြီးတော့အာဂောရတမေကဝဆနာရောသွားပြီးစားဟုသောတုတ်ဖြင့်နောက်အံဝိဘတ်ကြောင့်တာဤအာကိုအာရတပြုဟိဝိဘတ်တေမိစာတုံနာရှိသောစတတာဖြင့်နောက်အံဝိဘတ်ကြောင့်ရှေးအာကိုအာနာပြုတနောက်အာဒုကနာကွင်းချေကတာနံကားပြီးပါဗျာအဲ့တော့ဓမ္မိုက်ဒေါ်စုဝင်တော့ဆိုအောင်ဓမ္မိုက် တင်ပါဗျာတာနံကိုတာဟုလိန်ဒီဒုတိယဧကဝုတ်အံဝိဘတ်သက်တခွင်အာကျွင်အာဂောရတမေကဝဆနာရောသွားပိစဟုသောတုတ်ဖြင့်အာကိုအာရတပြုဟိဝိပတ္တိမိစာတုံ၌ရှိသောစတတာဖြင့်အာကိုအာနာပြုတအာဒုကနာခွင်းချီကအာတာနံကားပြီးပါဗျာသာနံကပြီအဲ့တော့ယောဂီဘက်နဲ့ဆိုလို့ရှိရင်ဦးဇင်းတို့ကသာနေလို့ရှိတယ်သာနေရတယ်ဒီရတယ်ဆိုလို့ရှိရင်ရပြီပဲအဲ့တော့ဒီနေရာမှာဦးဇင်းတို့ကဒီအန်နေရာမှာယောဂီဘက်ကိုဦးဇင်းတို့ကဘာလုပ်လိုက်ရလဲဆိုလို့ရှိရင်
A ပြုတ်ပေးလိုက်ရောပဲ A ပြုတ်ပေးလိုက်တယ်ဆိုလို့ရှိရင်ဒီရှေ့ကဥစ္စာအတူတူပဲလေအခွင့်မဲ့အာရဒပြုတ်မဲ့အာနာပြုတ်မဲ့ယောဝိဘတ်အဲ့တော့အာဂောရသမေကဝဆနာယောသောပိစနေရတယ်ယောဝိဘတ်ကိုယောဝိဘတ်ရှိနေတယ်သူကဧကောဝိဘတ်ယောဝိဘတ်လို့ပြောတော့ယောဝိဘတ်ရှိနေတယ်အဲ့ဒီအတွက်ကြောင့်အာရဒပြုတ်လို့ရတယ်ဂမမီဘူးဂမမီတဲ့အာဖြစ်နေတယ်အဲ့အတွက်ကြောင့်အာရဒပြုတ်လို့ရတယ်အာနာပြုတ်မဲ့အဲ့တော့ဒီ A ပြုတ်တာတမိုက်တော်နဲ့လည်းမိုက်ဖွင့်ပါဦး တင်ပါဗျာ ဒုတိယယောဘတ်ကို A ပြုတ်တာဘာလို့လဲပြုတ်မှာလဲဆိုလို့ရှိရင် ဒုတိယယောအေကဟိုဟာတတ္တယောနိနာမှာအေပါဗျာ ကဲဒါဆိုလို့ရှိရင်တမိုက်သားနေတွက်ကြည့်အောင် တင်ပါဗျာတာနေကိုတာဟုလိန်ဒီဒုတိယဘဟုကိုယောဝိဘတ်တဲ့အာဂောရတမေကဝဆနာယောတပိစဟုသောတုတ်ဖြင့်ဒုတိယယောဝိဘတ်ကြောင့်တာဤအာကိုအပြုဟိဝိဘတ်တိမိစဟုသောတုတ်ဖြင့် သုံး၌ရှိသောစသရာဖြင့် ဟုတ်တင်ပါဗျာဟိဝိဘတ်တိမိစသုံး၌ရှိသောစတတာဖြင့်အာကိုတာဤအစိအာကိုအာနာပြုတတ္တယောနိနာမှာအေဟုသောတုတ်ဖြင့်ဒုတိယယောဝိဘတ်ကိုအေပြုပြီးရင်နာခွင်းချေကက်တာနေတာပြီးပါဗျာ တာနေကပြီတမိုက်တော်စုဝင်တော့တစ်ခေါက်ဆိုအောင်တမိုက် ရှင်ဖေဟောတာနေကိုတာဟုလိန်ဒီဒုတိယဘဟုကိုအန်ဝိဘတ်သက်အဲ့တော့ခွင်းလိုက်အောင်မလားဗျာ ဒုတိယအန်ကွက်မုံတော့တမိုက်ယောဘတ်နော် ဒုတိယယောဝိဘတ်ဗျာဟိုကလေအဲ့တော့ခွင်း ခွင်းလိုက် တာ တာ ခွင်းတာခွင်းအာကျွင်းအာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်အာကိုအာရတပြုဟိဝိဘတ်တိမိစာဟုသောတုတ်သုံး၌ရှိသောစတတာဖြင့်အာကိုအာနာပြုတပ္ပယောနိနာမာအေဟုသောတုတ်ဖြင့်ဒုတိယယောဝိဘတ်ကိုအေပြုပြီးအဲ့တော့ပြန်ကတ်ရမှာပေါ့နော်ပြန်နော် နာခွင်းချစ်ဒီသားနဲ့ဒါမကတ်သေးဘူးလားမကတ်သေး မ ဘူး ကတ်ဒီ မ မှာ ကတ်သေးဘူးဆိုတော့အာသုကတ်ပေါ့ တာဤတာအာတုအာတု ပြီး က တော့ နာ ပြီးတော့မှနာခွင်းချစ် နာ ကတ် ခွင်းချေကတ်တာနေကပြီးပါဗျာ တာနေကပြီအစောကမကတ်ခဲ့ဘူးဆိုလို့ရှိရင်အကုန်လုံးပြီးတဲ့အချိန်ကျမှသာအာသုကတ်နာခွင်းချစ်ကတ်ပေါ့တာနေ တင် ပြီး ပါဗျာတင်ပါ တာနေပြီးအဲ့တော့သာနောကိုတမိုက်ဒေါ်မီဖို့တွဲအောင်သာနော တင်ပါဗျာတာနော်ကကိုရှေ့ရလူပဲတွေ့ရမှာလားဗျာ ရှေ့ရလို့ပဲတမိုက်ဒုတိယယောဘတ်သက်ယူပဲ တင်ပါဗျာတာနော်ကိုတာဟုလင်းဒီဒုတိယဘဟုကိုယောဝိဘတ်တဲ့နောက်တာခွင်းအာကျွင်းတာခွင်းအာကျွင်းအာဂောရတမေကဝဆနာယောသွားပိစာတုံ၌ရှိယောသွားပိစာစုတ်ယောသွားပိစာတုတ်ဖြင့်အာကိုအာရတပြုနောက်ဟိဝိဘတ်တေမိစာတုတ်၌ရှိသောစသရာဖြင့်အာကိုအာနာပြုတအာဒုကတ်ယောကိုလည်းဟိုပြုအောင်မနော်ဗျာတာတောယောနာမောတု၌ရှိသောတုတရာဖြင့်ယောကိုအောပြုနာခွင့်ချေကတာနောကပြီးပါဗျာ သာနောကပြီဒါဆိုလို့ရှိရင်ဦးဇင်းတို့ဒုတိယဝိဘတ်တွေအကုန်လုံးပြီးသွားပြီပေါ့နော်တတိယသာနာပြီးတော့သာနေဟိသာနေပြီပေါ့နော်အဲ့တော့သာနာကတော့ဦးဇင်းတို့ကသာတည်ပြီးတော့နာဝိဘတ်သက်ယူနေပြီးတယ်ဆိုတော့ဒီရုပ်ကိုတော့မဆိုတော့ဘူးပေါ့နော်ပုရိသသမားတို့လိုဘာမှလွတ်ဆင်မပြီးပဲနဲ့ပြီးတဲ့ရုပ်တွေပေါ့နော်သာနာကိုမဆိုတော့ဘူးနော်သာနာသာဒီနာဝိဘတ်သက်သာနာကပြီးဆိုတော့ပြီးပြီပေါ့နော်သာနေဟိကိုသွားအောင်အဲ့တော့ဒီမှာတော့ပြောစရာရှိလာပြီဆိုတော့အာဖြစ်လာပြီအဲ့ဒီအာကိုအာရတပြုမယ်အာနာပြုမယ်အဲ့ဒါပြီးတော့မှဦးဇင်းတို့ကနာရဲ့စိအာကို
A ပြုရမှာပေါ့နော်အဲ့ဒီမှာတမိုက်တော်လင်းတော့မိုက်ဖွင့်ပါဦး တင်ပါဗျာ ဒီသာနေကိုဖြစ်ဖို့အတွက်ကိုဦးဇင်းတို့ကအာနေလိုပြီပေါ့နော်အဲ့တော့ Hubert de Misa စသတာလည်း तू ကလောက်ခဲ့ပြီအာကိုမှအာနာပြုမယ်လို့ပြောတယ်အာကိုမှအာနာပြုမယ်လို့ပြောထားတယ်ဆိုလို့ရှိရင်ဒီအာကိုအာကအာဂေါရသနဲ့လှုပ်လို့ရမရ အပေါ်ကတာရဲ့အာကိုလားဗျာ သားအာကိုဦးဇင်းတို့အာအရင်ပြုပြအောင်ပါလေပြီးတော့မှရှေ့ကအာကိုအာနာပြုထားဆိုတော့ဒီမှာအာကိုအာနာပြုဖို့အတွက်အာလိုတာပေါ့အာကိုတမ်းမပြုဘူးလေဦးဇင်းတို့ကအဲ့ဒီအာကိုတမ်းမပြုတဲ့နည်းနဲ့လှုပ်တာဆို အာဂေါရတကအာဂေါရတဧကဟုတ်ပဲရမှာလीဟိကဘဟုဟုတ်ဆိုတော့မရဘူး မရဘူးပေါ့နော်အဲ့လိုပေါ့နော်ဒီမှာအဲ့ဒီဟာတစ်ခုရှိတယ်ပေါ့နော်အာကိုအဲ့ဒီမှာဗာနဲ့ဆယ်တော့သုံးသွားလဲဆိုလို့ရှင်အမိုင်းတို့ပြောထားတယ်တေသူဝတိလောဘကမဝိကာရဝိပတိတာဒေသာစဆိုတဲ့သုတ်ရှိရနော်သုတ်ကြည့်လို့ပြောအဲ့ဒီသုတ်နဲ့ဒီအာကိုအာရသပြုမယ်အဲ့တော့ဒီမှာကျတော့အာဂေါရသနဲ့မဟုတ်တော့ဘူးဒီမှာရသပြုတဲ့သုတ်ကဘာလို့ဖြစ်သွားလဲဆိုလို့ရှင်တေသူဝတိလောဘကမဝိကာရဝိပတိတာဒေသာစသုတ်ဖြင့်အာကိုအာရသပြုပြီးတော့မှဦးဇင်းတို့ကဗတ်တိုက်ဝင်มาလဲဆိုလို့ရှင်အစာ Hubert de Misa စသတာနဲ့အာနာပြုမယ်အာနာပြုရကမှာသူ့သွားကတော့ A နဲ့ဘာလို့မလဲဆိုလို့ရှိရင်သူ့သွားကတော့ A နဲ့ A ပြုမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီသုတ်စင်လေးမှာဒီနားလေးမှာတစ်သုတ်ထက်လိုက်ပါဦးဒီမှာဒီနားလေးမှာမှန်လိုက်ရောပေါ့နော်တေသူဝတိဆိုတဲ့သုတ်လေးတစ်သုတ်ထက်လိုက်ပါဦးသူကတိချာဟိုဟာဖြစ်နေအောင်တေသူဝတိသုတ်ပေါ့ဒီဘက်ကကြတော့ဗာရေးမလဲဆိုလို့ရှိရင်ဒီသာသနာနဲ့ဆက်ဆက်ပြီးတော့ဒီတေသူဝတိကဒီမှာဗာစင်ရလဲဆိုလို့ရှိရင်ဘဟုဝိဘတ်ကြောင့်လိုက်အာကိုအာရသပြုလို့ရေးထားလိုက်ပါနော်ဒီနားလေးမှာဘဟုဝိဘတ်ကြောင့်လိုက်အာကိုအာရသပြုလို့ရေးနောက်တစ်ခုကဒီနားလေးမှာလည်းပြင်လိုက်ရောပေါ့နော် Hubert de Misa စသတာကိုဝိဘတ်အာလုံးကြောင့်လိုက်အာကိုလို့မပြုဘဲနဲ့လိုက်အာကိုလို့မပြောဘဲနဲ့ရသပြုထားသောအာကိုလို့ဒီနားလေးမှာဒီလိုမျိုးလေးစထုတ်လိုက်လိုက်အာဆိုတဲ့နေရာမှာရသပြုထားသောအာကိုဆိုတာကိုရေးလိုက်ပါနော်လိုက်အာဆိုတဲ့နေရာမှာရသပြုထားသောအာကိုလို့ရေးပါနော်ဘာလို့လဲဆိုတော့အဲ့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီသုတ်ကိုမစီရင်ခင်ရသပြုရမယ်ဆိုတဲ့အသိဖြစ်သွားအောင်လိုက်အာလို့မရေးတော့ဘဲနဲ့ရသပြုထားသောအာကိုလို့ဒီနားလေးမှာပြောင်းပေးလိုက်ပါနော်အဲ့တော့ပြီးရင်တော့ဦးဇင်းဒီဟာလေးကိုစာပြန်ပြင်ပေးပါနော်ဒီနားမှာတေသူဝတိတွေထည့်လိုက်မယ်တေသူဝတိရဲ့ဒီဘက်ခြမ်းမှာဗာရေးမလဲဆိုလို့ရှိရင်ဘဟုဝိဘတ်ကြောင့်လိုက်အာကိုရသပြုလို့ရေးထားလိုက်ပါနော်အဲ့တော့ဒီနားလေးမှာတစ်သုတ်လေးတိုးလိုက်ပါဦးအဲ့တော့ဒါဆိုလို့ရှိရင်ရုပ်တွက်ကိုပြန်သွားအောင်အဲ့တော့ဒီမှာဦးဇင်းတို့ထူပြီးတော့မှန်ရမှာအာဂေါရသနဲ့မရတော့ဘူးဘာကြောင့်လဲဆိုလို့ရှိရင် तू ကဧကောဝိဘတ်နဲ့ယောဝိဘတ်ပဲပြောတဲ့အတွက်ကြောင့်အခုကဘဟုဝိဘတ်ဖြစ်နေတဲ့ယောဝိဘတ်ထဲမှာဘဟုဝိဘတ်ဖြစ်နေတဲ့ယောဝိဘတ်မဟုတ်တဲ့ဘဟုဝိဖြစ်နေတဲ့အတွက်ကြောင့်တေသူကိုကြည့်လို့ကြည့်နေအာကိုအာရသပြုရတယ်လို့မှန်မယ်ပေါ့နော်အဲ့တော့ဓမ္မကြီးဒေါ်လင်းတော့ဒါဆိုလို့ရှိရင်ရလောက်ပါပြီ တင်ပါဗျာတာနေဟိကိုတာဟုလိန်ဒီတတိယဘဟုဝဟိဝိဘတ်တတာခွင်အာကျွင်တေတုဝုဒ္ဓိလောဘကမဝိကာရဝိပရိတာဒေတာစဟုသောတုတ်ဖြင့်တာဤအာကိုအာရတပြုဟိဝိဘတ်တေမိစဟုသောတုတ်ဖြင့်သုံးနိုင်ရှိသောစသတာဖြင့်နောက်ဟိဝိဘတ်ကြောင့်ရှေးအာကိုအာနာပြုတာနောက်အာဒုကတူဟိတွာကာရောဧဟုသောတုတ်ဖြင့်နောက်ဟိဝိဘတ်ကြောင့်ရှေးအာကိုအေပြုတာနေဟိကပြီးပါဗျာတာနေဟိကပြီးအဲ့တော့တခါတည်းပြီးသွားအောင်သာနေဘိကိုတမိုက်ဒေါ်တူမှာတွေ့အောင်တမိုက်ဒေါ်တူ တင်ပါဗျာတာနေဘိကိုတာဟုလိန်ဒီတတိယဘဟုဝဟိဝိဘတ်တဲ့တေတုဝုဒ္ဓိလောဘကမဝိပါကဝိပရိတာဒေတာစတုတ်ဖြင့်
တာဤအာကိုအာရတပြုနောက်ကဟီဝိဘတ်တေမိစာသုံးတိုင်းရှိသောစတတ္တာဖြင့်ရှေ့အာကိုအာနာပြုတအာဒုကသူဟိတွာကာရောအေတုံးဖြင့်ဟိဝိဘတ်ကြောင့်နာဤအာကိုအေပြုနောက်တမာဟိတမိန်နှံမှာပြီးမိဝါတုံးဖြင့်ဟိဝိဘတ်ကိုဘိပြုတာနေဘိကပြီးပါဗျာ တာနေပြီကပြီးပေါ့တာနေပြီကပြီးအဲ့တော့ဦးဇင်းတို့စတုထီရောက်သွားပြီနော်အဲ့တော့ဟိုနောက်တနည်းပြထားတဲ့ဟိုစာရူပတိတိမှာကြတော့ဒီမှာရေးချလေးမပါဘူးပေါ့နော်ရေးချလေးမပါတာတော့ပို့ပြီးတော့သဘောကျတာပေါ့နော်အဲ့တော့အခုတော့လေဦးဇင်းတို့ကဒီမှာရေးချပါနော်သတ်သတ်မှာရေးချပါတော့ရေးချပါတဲ့နည်းနဲ့ပဲတွဲအောင်ပေါ့နော်ဒီနံခဲမှာပြထားတဲ့ရုပ်တွေပဲတွဲလိုက်အောင်ဟိုဒီမှာကြလို့ရှိရင်တော့သူကဒီမှာရေးချမပါဘူးရေးချမပါတဲ့ရေးချမပါဘူးပေါ့နော်ဒီဟာလေးကတော့ပို့ပြီးတော့သဘောကျတယ်ပေါ့နော်ဒါပေမဲ့ဒီအခုကဆရာတော်ကဒီနည်းနဲ့ယူဆတာဆိုတော့ဒီနည်းနဲ့ပဲဦးဇင်းတို့တွဲအောင်ပေါ့နော်သတ်တာကိုလာဒီမယ်သာဝိပတ်သက်မယ်သာဝိပတ်သက်ပြီးတော့လာမယ်ပေါ့နော်သတ်တာပြီးတော့ပေါ့နော်သူ့မှာမခက်ပါဘူးအဲ့တော့ဓမ္မကြီးတော်နှင်းလိုက်ရပဲဆိုလိုက်ပါဦးသတ်တာကို ဒီမှာဗျာတတကိုတာဟုလိန်ဒီစတုတ်တီဧကဝုတ်တာဝိဘတ်တဲ့တာကမောတေဟုသောတုတ်ဖြင့်တာရှိတလာတတကပြီးပါဗျာ ပြီးပေါ့နော်အဲ့တော့သတ်တာမခက်ပါဘူးနော်သတ်တာမခက်ဘူးဆိုတော့ဦးဇင်းတို့နှစ်ကြိမ်မဆိုခဲ့တော့ဘူးသာနံကလည်းသာဒီနံဝိပတ်သက်သာနံပြီးဆိုတော့ဒီဟာရုပ်မတွဲတော့ပါဘူးအဲ့တော့ပစ္စမီသွားအောင်ပေါ့နော်ပစ္စမီမှာအဲ့တော့ဒီနားလေးမှာရုပ်လေးတရုပ်သာရဆိုတဲ့ရုပ်ရှိမှာပေါ့နော်အဲ့တော့ဓမ္မရုပ်စာအုပ်မှာဂွင်းဆောင်ဂွင်းမင်းနဲ့သာရဆိုတဲ့ဥစ္စာတွေကိုဟိုရေးထားပါဦးဂွင်းဆောင်ဂွင်းမင်းနဲ့အဲ့တော့ဒါတခြားနေပြီးတော့ယူထည့်ထားတဲ့ရုပ်မှုလို့ပေါ့နော်သာရဒီရူပတိတိမှာလည်းသာရလေးပါတယ်အဲ့ဒါကဘာလို့ယူထည့်တာလဲဆိုလို့ချင်းဟိုသာရလေးကိုအာရပြုတာလေးကိုပြောချင်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့အဲ့ဒီတိုးထားတဲ့ရုပ်ကိုအဲ့တော့အခုပဲတွဲလိုက်အောင်ပေါ့နော်တွဲလိုက်အောင်သာရသာရအဲ့တော့သာဒီမယ်သာဝိဘတ်လို့မယ်သာဝိဘတ်သက်မယ်အဲ့တော့ဦးဇင်းတို့ကအာရလို့တယ်အဲ့တော့ဒီသကိုအာရပြုနိုင်ရရပေါ့နော်ဒါပေမဲ့အာရပြုဖို့လိုတယ်ဒါပေမဲ့ရှိသေးတယ်ရှိမှတစ်ဆင့်ရှိသေးတယ်အဲ့တော့တစ်ဆင့်ရှိတာကိုဦးဇင်းတို့ကြည့်အောင်သုတ်စင်နံပါတ်58တမာရီတော်နှင်းလက်3လက်ဖတ်ပါဦးတမာရီတော်နှင်းလက်ဒီမှာဗျာ58ကိုဖတ်အောင်တော့58ဒီမှာဗျာအာယစတုတ်တီကဝဆနတာတုအတောအကာရန္တာမှာပရတ္တနောက်ဖြစ်သောစတုတ်တီကဝဆနတာစတုတ်တီဧကဝုတ်တာဝိဘတ်ဤအာယတုအာယအပြုသည်လီဟောတိဖြစ်ဤအထာယဟိတာယဒုက္ခယစသည်ဒီအတ္တယဟိတဒုက္ခစသည်ဒီအဲ့တော့သူကအဲ့ဒီမှာထူးခြားချက်ကသာဝိဘတ်ကိုသူကသာဝိဘတ်က2မျိုးရှိတယ်သာဝိဘတ်2မျိုးရှိတာဘယ်သမှာရှိတယ်သာဝိဘတ်ကိုပဲပြုမလဲဆိုလို့ရှိရင်စတုတ္ထိဧကဝုမှာပဲရှိတယ်သာဝိဘတ်ကိုပဲအာရပြုရမှာစတုတ္ထိဧကဝုမှာရှိတယ်သာဝိဘတ်ကိုပဲအာရပြုတယ်ပေါ့နော်စတုတ္ထိဧကဝုမှာရှိတယ်သာဝိဘတ်ကိုပဲအာရသူမှာစတုတ္ထိကဝဆနန္တဆိုတော့စတုတ္ထိဧကဝဆနန္တစတုတ္ထိဧကဝုကိုပဲအာရပြုမယ်အဲ့တော့အာရပြုတဲ့အခါမှာရှေ့မှာသူကဘာရှိရမလို့ပြောအကာရန္တာရှိတာအကာရဏဖြစ်ရမှာဦးဇင်းတို့ကသာဖြစ်နေတယ်ဆိုတော့အဲ့တော့အဲ့ဒီအချိန်ကိုတော့ပြုလို့မရအောင်ပေါ့နော်အဲ့တော့အဲ့ဒီအချိန်ကိုတော့ပြုလို့မရဘူးအဲ့တော့ဒီမှာပါတယ်ပေါ့နော်ဒီသာရလေးပေါ့နော်ဒီသာရလေးပေါ့ဒါဒီသာရကိုတွေ့ရမှာပေါ့နော်ဒီသာရဒီမှာလည်းပါတယ်တခြားကျန်တစ်ခုမှာလည်းပါတဲ့အတွက်ကြောင့်အဲ့ဒီသာရလေးကိုအဲ့ဒီသုတ်စင်ကိုအသုံးပြုခြင်းတဲ့အတွက်ကြောင့်
တွက်ထားပါနော်အဲ့တော့အရင်ဦးဆိုဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီအာကိုအာဂောရတနဲ့ဧကောဝိဘတ်ဖြစ်နေတဲ့ကြောင့်အာကိုအာရတပြုပြီးတော့မှဒါအဖြစ်သွားပြီအကာရအဆုံးသွားပြီအဲ့ဒီအနောင်မှာရှိတဲ့သာဝိဘတ်ကိုဘာပြုမလဲဆိုလို့ရှိရင်အာယစတုတေကဝဆနာသတုဟူသောတို့ဖြင့်သာကိုအာယပြုပြီဆိုလို့ရှိရင်တော့ဦးဇင်းတို့ကဒီသာကိုဘာလို့ဒီဘာလို့ရမလဲဆိုလို့ရှိရင်ခြေရမယ်ပေါ့နော်ခြေရမယ်သာအာလုကအဲ့တော့ဒါဆိုလို့ရှိရင်ဒီခြေရမယ်တူတူဆိုလို့ရှိရင်ဒီချိန်မှာမတွက်ပဲနဲ့ဒီလိုလုပ်လိုက်ရင်ကောင်းတယ်မခွင်းနဲ့အာဂောရတမေကဝဆနာယောသောပိစာဟူသောတို့ဖြင့်သာဤအာကိုအာရတပြုပေါ့နော်အာရတပြုပြီးတဲ့အခါမှာအာယစတုတေကဝဆနာသတုဟူသောတို့ဖြင့်သကိုအာယပြုအဲ့ဒါပြီးတော့သခွင်းခြေကတာယကပြီးပေါ့နော်အဲ့တော့ဓမ္မိုက်တွန်းနှင်းလဲဆိုကြည့်အောင်ဓမ္မိုက် တင်ပါဗျာတာယကိုတာဟုလိန်ဒီစတုထီဧကဝတာဝိဘတ်တဲ့အာဂောရတမိကဝဆနာယောတောပိစာဟုသောတုတ်ဖြင့်တာဤအာကိုအာရတပြုအာယစတုထီကဝဆနာတတူဟုသောတုတ်ဖြင့်တာဝိဘတ်ကိုအာယပြုတာခွင်းခြေကတာယကပြီးပါဗျာအဲ့တော့ဓမ္မိုက်တော်စုဝင်တော်ဆိုကြည့်အောင်ဓမ္မိုက် တင်ပါဗျာတာယကိုတာဟုလိန်ဒီစတုတ်တီဧကဝတာဝိဘတ်တဲ့အဂောရတမေကဝဆနာယောသောပိစာဟုသောတုတ်ဖြင့်တာဤအာကိုအာရတပြုအာယစတုတ်တီကဝဆနတတုတုတ်ဖြင့်တာဝိဘတ်ကိုအာယပြုတာခွင်းချေကတာယကပြီးပါဗျာတာခွင်းချေကခွင်းတာရှေ့ခွင်းနဲ့နောက်ခွင်းနဲ့ဘာကြောင့်လဲဆိုလို့ရှိရင်ဦးဇင်းတို့ကဒီမှာအာယပြုပြီးရင်တခါတည်းတစ်ဆက်တည်းခွင်းချေကလို့တခါတည်းဆိုလို့ရအောင်နောက်မှခွင်းလိုက်တာပေါ့နော်အဲ့တော့တာယကပြီးပေါ့နော်အဲ့တော့ဒီတာယကလှနှလုံးရှိပြီပဲဘယ်မှာပဲရှိရမလဲဆိုလို့ရှိရင်စတုတ်ထီမှာပဲရှိတယ်လို့ဒီလိုလေးမှတ်ထားအောင်ပေါ့နော်အဲ့တော့ဒီကတော့အပုံနေနဲ့အဲ့ဒီရဲ့ခွင်းဆံခွင်းမင်းနဲ့မှတ်ထားပါတော့ရုပ်တွက်ကဒီသုတ်ကိုအလုံးပြုတဲ့ဥစ္စာကိုသိစေခြင်းလို့ပေါ့နော်အဲ့တော့ပုံမှန်တိုင်းဆိုလို့ရှိရင်ဒီသုတ်ကကာရကဘိုင်းကိုရောက်မှပဲသူကအလုံးပြုမှာပေါ့နော်အဲဒီမှာသက်တဲ့သကိုလည်းပုံမှန်တိုင်းဆိုလို့ရှိရင်အားလို့မပေးဘူးပေါ့နော်တခြားအနေတစ်မျိုးပေးပြီးတော့တွက်ရမှာပေါ့နော်ဒါပေမဲ့အဲ့ဒီသုတ်စဉ်ကိုအာယစတုတေကဝဆနတတုဆိုတာစတုတီဧကောသဝိဘတ်ကိုအာယပြုတယ်ဆိုတာကိုသိစေခြင်းလားတကြောင်ပေါ့နော်အဲ့တော့ဒီမှာတခြားကျမ်းတွေမှာလည်းဒီသာယကိုထပ်ထားတာတဲ့ကြောင်အဲ့ဒီအတွက်ကြောင့်ဒီသာယလေးကိုထပ်ပြီးတော့တခါတည်းရုပ်တွက်လိုက်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကပစ္စမီကိုသွားမှာပေါ့နော်ပစ္စမီသွားမယ်ပစ္စမီမှာကြာလို့ရှိရင်တော့သာနာဖြစ်သွားပြီအဲ့တော့ဒီဘက်ကဟိကိုတော့မတွဲတော့ဘူးပေါ့နော်သာနေဟိသာနေပြီးတော့ရပါစေပေါ့နော်အဲ့တော့သာနာကိုသာတီးမယ်ဦးဇင်းတို့သမာဝိဘတ်သဲမယ်ပေါ့နော်သမာဝိဘတ်သဲမယ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအာနာဖြစ်ဖို့လိုလာပြီပေါ့နော်အဲ့တော့ဒါကတော့တွက်နေကြတိုင်းအာခွင်းအာကိုအာရတပြုပြီးတော့မှအာနာပြုပြီးတော့မှသမာကိုအာပြုဒါဆိုလို့ရှိရင်ဝါနာပြုရောပေါ့နော်အဲ့တော့ဓမ္မိုက်တော်လင်းတော့တင်ပါဗျာရတယ်နော်ဓမ္မိုက်အာရတကဘာနဲ့ပြုမှာလဲအာဂောရတနဲ့ဗျာအာဂောရတနဲ့ပြုမှာအာနာပြုတာဘာနဲ့ပြုမှာလဲဟိဝိဘတ်တိတ်ပြီးစတဲ့တာသမာကိုအာပြုတာကတမာကိုတမာသမိန်နံဝါတယ်ကဲဒါဆိုလို့ရှိရင်ဓမ္မကြီးဆိုလို့ရတယ်ကဲဆိုကြည့်အောင်တင်ပါဗျာတာနာကိုတာဟုလိန်ဒီပင်စမီဧကဝုတ်တမာဝိဘတ်တတာခွင်းအာကျွင်အာဂောရတမေကဝဆနာယောသွားပိစာဟုသောတုတ်ဖြင့်နောက်တမာဝိဘတ်ကြောင့်တာဤအာကိုအာရတပြုဟိဝိဘတ်တိမိစာဟုသောတုံ၌စတဲ့တာဖြင့်အာကိုအာနာပြုတာနာအာဒုကတမာသမိန်နံဝါဟုသောတုတ်ဖြင့်တမာဝိဘတ်ကိုအာပြုနာခွင်းချေကတာနာကားပြီးပါဗျာဓမ္မိုက်ဒေါ်မီဖို့တစ်ချက်ဆိုကြအောင်ဓမ္မိုက်ဟုတ်ဗျာတာနာနော်
တာနာကိုတာဟုလိန်တီပစ္စမီဧကဝတမာဝိဘတ်တဲ့နောက်အာဂောမခွင်းအားလုံးမှာအာခွင်းတာကျွင်းဟုတ်တယ်အာခွင်းတာကျွင်းနောက်အာဂောရ အာ တာ ကုကကျွင်းနေဖြစ်နေတယ် ဒီမှာဖြစ်ရပါလေဖြစ်ပါလေဗျာ ခွင်းတာပြန်ဆိုပါဦးတမိုင်း အာခွင်း တာခွင်းအာကျွင်း တမိုင်းခွင်းတာတော့မေ့သွားပြီတမိုင်း 表面的寿命呢，大亏阿军，大亏阿军，阿哥拉达，每个我是那要多比赛好多图片，然后他妈尾巴讲，阿哥阿拉达表，伊尾巴对米赛好多都那些多啥的啦片，阿哥阿那表，大阿都个，大阿都个比多。တမာကိုအာပြုရမှာတမာတမိန်နဝါဟုသောတုတ်ဖြင့်တမာဝိဘတ်ကိုအာပြုတာနာကပြီးပါဗျာ နာခွင်းချစ်ကောက်ပါလေတမိုင်း ဟုတ်တာပဲနာခွင်းချစ်ကပ်ပြီးမှနာခွင်းချစ်ကပ်ပြီးမှတမာကိုအာပြုရမှာနော်ဗျာ တမိုင်းဘလူးလို့နာခွင်းချစ်ကက်ဆိုတာကသမာကိုအာပြုထားတဲ့ဥစ္စာကြောင့်မလို့ရှင်းနာအောက်ကိုချိန်ပါလေ ဟုတ်တာပဲ နာအာဒုကံပဲလေတမိုင်း အဲ့ဒါဆိုတာတမာကိုအာပြုတမာသမီးနဝါဟုသောတုတ်ဖြင့်တမာဝိဘတ်ကိုအာပြုနာခွင်းချေကအတာနာကပြီးပါဗျာ တာနာကပြေပေါ့နော်အဲ့တော့ ဗျာ ဟုတ်တမိုင်းလေး ဟိုအဲ့မှာလीဟိုတမာဟိုအမတုံမနဲ့လုပ်လို့မရ အမတို့မှလည်းလို့ချင်တာတမိုင်း နာငဲလိုက်ရင်ပြီးသွားပြီ နာငဲလိုက်လို့မရဘူးလေတမိုင်း ငဲပဲငဲတာ အဲ့ဒါနာငဲတယ်ဆိုလို့ရှိရင် तू ကရုပ်သွင်းအဖြစ်ပဲမပြောင်းဘူးနာမည်ပဲပေးတယ်လို့ပြောထားတယ် ဟောဒီမှာ နာမည်ပဲပေးဒီလိုမျိုးနာအဖြစ်သမားကိုဒီလိုမျိုးနာအဖြစ် तू ကရက်မတည်နိုင်ဘူးလေအဲ့တော့နာအဖြစ်ထူးထူးခြားခြားရက်တည်နိုင်တာဘယ်မှာလဲတနေရာပဲရှိခဲ့တယ် तू ကအဲ့ဒါမှတ်ချက်ကြောင့်မလို့တာဟိုကဖြစ်တာလေတခြားပြန်မှုနာမှာမဟုတ်လား ဒီမှာ ပြန်မှုနာမှာကြတော့ तू ကငဲလို့မဆိုဘဲနဲ့သမားကိုနာပြုတ်ဆိုပြီးတော့အဲ့ဒီတိုင်းဆိုခဲ့တာလေအဲ့ဒီတနေရာကတော့ဟိုမှတ်ချက်ကြောင့်ကိုပဲဖြစ်နေတာပေါ့နော်တခြားနေရာမှာဒီသမားကိုသူ့ရဲ့အမှတ်တို့မှာအမိမှတ်နိုင်စွမ်းပဲရှိတယ်အဲ့တော့ဒါလေးကိုနာမည်မှတ်ယူလေးပဲ तू ကရတယ်ရုပ်သွင်းနေတဲ့ဒီလိုမျိုးရက်တီဖို့မရဘူး ဒီမှာဗျာ ရုပ်သွင်းဖို့ရက်တီဖို့မရဟုတ် ဒီမှာ အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါမဲ့ပစ္စမီလေးတော့နည်းနည်းလေးသာနေဟိတွေမေ့သွားမှဆိုလို့နည်းနည်းဆိုလိုက်ပါဦးမယ်သာနေဟိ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 တမိုက်တော့နှင်းဆိုလိုက်ရှိလားမသိဘူးမရှိဘူးထင်တယ်အဲ့တော့ဒါဆိုလို့ရှိရင်ရှိတာအဲ့ဆိုလို့ရှိရင်ဒီသာနေဟုဆိုအောင်အဲ့တော့ဒီမှာသူ့ရဲ့ထူးခြားချက်ကဦးဇင်းတို့ကအာကိုအာရဏပြုတဲ့ခါမှာဟိုအာဂောရတနဲ့မရဘူးပေါ့နော်အာဂောရတနိမိတ်ကယောဘတ်နဲ့ဧကဝယောဘတ်လို့ပြောတဲ့အတွက်ကြောင့်အဲ့ဒီထဲမှာဟိဘတ်မပါတဲ့အတွက်ကြောင့်သူ့ကိုဒေသူဝတိနဲ့လုပ်ရမယ်ပြီးတော့အခါမှာဟိဘတ်ဒေမိဇာစသရာနဲ့အာနာပြုရမယ်ပြီးတော့အခါမှာအဲ့နာယစေအာကိုအေပြုရမယ်ပေါ့နော်ဒါသာနေပြီးသူ့ရဲ့ထူးခြားချက်ကဒီအပြုတာဒီဒေသူဝတိနဲ့ပြုမယ်ဆိုတာထူးခြားတာပေါ့နော်ကဲဓမ္မကြီးဆိုကြည့်အောင် ဦးဇင်းအဲ့ဒီကြည့်ရတပည့်တော်အားပြုတာကိုပြန်ပြီးပြောပါအောင်ဗျာ ဒီသခွင်းအာကျွင်းမယ်ပေါ့နော်သခွင်းအာကျွင်းမယ်အာကျွင်းတယ်ဆိုလို့ရှိရင်အာကိုပုံမှန်တိုင်းဦးဇင်းတို့ဧကောဝိဘတ်မှာဒီလိုမျိုးနားလိုတဲ့အခါတိုင်းမှာဦးဇင်းတို့ကအာနာပြုမှာအာနာပြုဖို့အတွက်ဦးဇင်းတို့ကအာကိုအာနာတမ်းမပြုပဲနဲ့အာရဏပြုပြီးတော့မှပြုမှာအဲ့ဒီအာရဏပြုတာကိုဧကောဝိဘတ်ယောဝိဘတ်တွေမှာဆိုလို့ရှိရင်တော့အာဂောရတမေဃဝဆနာယောသွားပိစသုံးနဲ့အာကိုအာရဏပြုမယ်ဘာလို့အာဂောဒီမှာအာရှိရတဲ့သားနဲ့ဘာလို့ဟိုပြုတယ်လဲဆိုလို့ရှိရင်ဒီအာတော့မှန်တော့မှန်တယ်အာတော့မှန်တယ်ဂါမမြည်တဲ့အာဖြစ်နေတဲ့အတွက်ကြောင့်သူ့ကိုအာပြုလို့ရတယ်ပေါ့နော်အာဂောရတသုံးနဲ့ဒါပေမဲ့အခုကကြာတော့နိမိတ်မှာဧကောဝိဘတ်ယောဘတ်မဟုတ်ဘဲနဲ့ဟိဝိဘတ်ဖြစ်နေတဲ့အတွက်ကြောင့်သူပြထားတဲ့အာဂောရတမေဃဝဆနာယောသွားပိစသုံးမှာပြထားတဲ့နိမိတ်တွေထဲမှာဟိဘတ်မပါတဲ့အတွက်ကြောင့်
Eddie Argo Abu Camaro, Agora than a Melobene, they do the Lobagama, Wikara, Wibrida, de la Sa, GP, Ago, Arala Puame. The Anabura Badule, ဟိဝိပတ်တိမိစစတတာပါဗျာ Eburaga, the nice Ago, the Matani people do a nice Ago Eburaga, သူဟိတွာကာရောအေပါဗျာ get a solution to my swamp. ဒီမှာဗျာတာနေပြီကိုတာဟုလိန်ဒီစက်တီတေဇမီဘဝဟိဝိပတ်တတေတာခွင်းအားကျွင်တေသူဝတိလောပါကမဝိကာရဝိပရိတာဒေတာစဟုသောတုတ်ကြီးဖြင့်အာကိုအာရတပြုဟိဝိပတ်တိမိစာ၃နိုင်ရှိသောစတရာဖြင့်ဟိဝိပတ်ကြောင့်အာကိုအာနာပြုတာအာတောကနာခွင်းအားကျွင်သူဤတွာကာရောအေဟုသောတုတ်ဖြင့်ဟိဝိပတ်ကြောင့်ရှေးအာတရကိုအေပြုနာဤတောကတမဤတမိန်နံမာပိမိဝါဟုသောတုတ်ဖြင့်ဟိဝိပတ်ကိုပြီးပြုတာနေပြီးကပြီးပါဗျာ Tane biga bi bo. Da solution was no pissimi bi or bona. Pissimi bi solution or Satima jaro, Tuga, Lava Van and Lube, Shiama bona, Flya so the Osa, machine night of Wu. Flya so the Osa, machine night of Wu. Let them be cool. Wow, bona. Let them be. Flandi, Fladi me. Them me. I don't know my darling on my phone bow. တင်ပါဗျာ Miss Mia Vana so you well. Get my Diflani so jidam. တင်ပါဗျာတာနေကိုတာဟုလိန်ဒီတက်တမီဧကဝုတ်တမိန်ဝိဘတ်တက်တာခွင်းအာကျွင်အာဂောရတမေကဝဆနာယောတွားပိစဟုသောတုတ်ဖြင့်နောက်တမိန်ဝိဘတ်ကြောင့်တာဤအာကိုအာရတပြုဟိဝိဘတ်တိမိစဟုသောတုံး၌စတတာဖြင့်နောက်တမိန်ဝိဘတ်ကြောင့်ရှေးအာကိုအာနာပြုတာနောက်အာဒုကတမတမိန်နံဝါတုတ်ဖြင့်တမတမိန်ဝိဘတ်ကိုတမိန်ဝိဘတ်ကြောင့်ရှေးအာကိုပြု Hey, I solution. Abuse the movie by a detailed animal. တင်ပါဗျာမှားသွားလို့ဗျာတမတမိန်နံဝါတော့ဖြစ်တမိန်ဝိဘတ်ကိုပြုနာခွင်းချေကပ်ပါဗျာတာနေက Na quinchica, Lanega be. Lanega be, no? Radi Naya say I'll go Abudaga, Louis Hiva Mabe, see them, no? Louis Caro in it. Hello, this Lanego, the mic does went up just so about the mine. ဒီမှာဗျာတာနေကိုတာဟုလိန်တီတတမီဧကဝုတ်တမိန်ဝိပတ်သက်တာခွင်းအာကျွင်အာဂောရတမေကဝဆနာယောသွားပိစဟုသောတုတ်ဖြင့်အာကူအာရတပြုဟိဝိပတ္တိမိစာ၃နိုင်ရှိသောစတတာဖြင့်အာကူအာနာပြုတာအာတုကတမတမိန်နံဝါဟုသောတုတ်ဖြင့်တမိန်ဝိပတ်ကိုအေပြုနာခွင်းချေကတာနေကပြီးပါဗျာ Lanega be. I don't know my don't like now. You the Kua Valley solution. Landezu. What enough Landezu? တင်ပါဗျာ Lande heat to have that way. Lande heat to do west or get my twitching. တင်ပါဗျာတာနေသူကိုတာဟုလိန်ဒီတက်တမီဘဟုကိုသူဝိပတ်တဲ့တာခွင်းအာကျွင်တေတုဝုဒ္ဓိလောကကတာဝိပါကဝိပတိတာဒေတာစ The mic those in Pian Subao, the mic those in Pian Subao. တေတုဝုဒ္ဓိလောဘကတာဝိပါက Loba လော Gama. ဘကမတင်ပါဗျာလောဘကမဝိပါကဝိပတိတာဒေတာ We cara. ဝိကာရ We Bagamu, the my we Bagamu Mauri. တင်ပါဗျာဝိကာရဝိပတိတာဒေတာစဟုသောတုတ်ကြီးဖြင့်ဟုတ်လားဗျာ How တုတ် there? ကြီးဖြင့်အာကိုအာနာပြု Anna, the mic those in who appeared at Anna would not be the argument, Arana Bumani.
ဒီမှာဗျာအာရတပြုပြီးရင်အာရတပြုပြီးတော့မှအာကိုအာနာပြောင်းတာဟုတ်လားဗျာ ဟုတ်တယ် ဒီမှာဗျာပြီးတော့မှအာကိုအာနာပြုတာဟိဝိဘတ်တေမိစစတဲ့၃နိုင်ရှိတော့စတဲ့ဟိဝိဘတ်တေမိစ၃နိုင်ရှိတော့စတဲ့တာဖြင့်အာကိုအာနာပြုပြီးတော့မှပြုလို့ကျင်တာတာပြီးတော့အာနာပြုတာအာတုကပြီးတော့သူ့ကိုအေပြုအောင်ပါသူဟိတော့ကတော့အေဟုသောတုတ်ဖြင့်သူဝိဘတ်ကြောင့်နာဤအာကိုအေပြုပြီးရင်အေပြုပြီးတော့ ပြီးပြီလေတမကြီးကတခါတည်းခွင့်မခွင့်မဲနဲ့အေပြုတယ်ဆိုလို့ချင်းပြီးပြီလေ ပါဗျာတာနေသူကပြီးပါဗျာ ပါနေသူကပြီးအဲ့တော့တေသူဝတီတွေအဲ့လိုပဲဦးစင်းတို့ကငငယ်တို့ကအဲ့လိုပဲသိချမရဘူးလေမရလိုက်လို့ရှိရင်ရွှေ့ချလိုက်တာပဲအဲ့တော့ဘယ်မှာမှဒုက္ခရောက်လဲဆိုလို့ရှိရင်သမှုဝါမှာ တုတ်ကြီးကိုတစ်ခေါက်ပြန်ရွတ်ပြပါဗျာတေ တေ သူ သူ ဝ ဝ ု တိလောဘကမဝိကာရဝိပရိတာဒေသာစ ဝိပတိတာဒေတာစတပြီးတော့ပြန်ရွတ်ကြည့်မယ်နော်ဗျာတေသူဝုတ်တိလောဘကမဝိကာရဝိပတိတာဒေတာစမှန်ပါဗျာ ဝိပရိတာနော်ပ ဝိပရိ ပရဲ့ရာကောက်လူကြည့်တင်ဆန်ခက်ရ ဒီမှာဗျာဝိပရိတာဒေတာစရပါပြီ အဲ့တော့ဒါကိုတမိုက်တော်စုဝင်တော်ကပါနေသူကိုတွက်ကြည့်အောင်တမိုက် တင်ပါဗျာတာနေသူကိုတာဟုလိန်တီတတ္တမီဘဟုဝသူဝိဘတ်တတခွင်အာကျွင်တေသူဝုတ်တိလောဘကမဝိကာရဝိပရိတာဒေတာစတုတ်ဖြင့်အာကိုအာရတပြုဟိဝိဘတ်တိမိစာ၃နိုင်ရှိသောစတတာဖြင့်အာကိုအာနာပြုတအာတုကဲသူဟိတောကာရောအေဟုသောတုတ်ဖြင့်သူဝိဘတ်ကြောင့်အေပြုပေါ့နော်ရှင်ဗျာအေပြုလို့ပဲဆိုလိုက်မယ် ရှေ့အားကိုအေပြု ရှေ့အာကိုအေပြုတာနေသူကပြီးပါဗျာ ပါနေသူကပြီးအဲ့တော့ဒီရုပ်တွက်ပြတဲ့ရုပ်တွက်ကြမ်းပြတဲ့ဆရာကဘာပြောလဲဆိုလို့ရှိရင်ဒီရုပ်တွက်ကပါဒရာကျမ်းမှာတိုက်ရိုက်ဒီဆရာတော်ဆင်ထားတဲ့ရုပ်နဲ့ကဒီကစီနဲ့ကနည်းနည်းလေးလွဲတာမျိုးတွေရှိတယ်နဲ့တူပါတယ်အဲ့ဒီအတွက်ကြောင့်ဆရာတော်ကဗာရေးထားတယ်ဆိုလို့ရှိရင်ရုပ်တွက်ကြမ်းပြတဲ့ဆရာတော်ကရုပ်ပြီးကိုတွက်ပြလိုက်ရသည်တဲ့ဒီဟာတွေကိုအဲ့တော့အဲ့ဒီရုပ်ပြီးကိုတွက်ပြလိုက်ရသည်ဆိုတော့ဒီမှာကျတော့တိတိကျကျကြီးဆိုတာတဲ့ပေါ့နော်ကျမ်းရဲ့တိတိကျကျကြီးညီးတယ်ဆိုတာတဲ့ဒါရုပ်ပြီးဖို့အတွက်ဒီသာသနာကိုဦးဇင်းတို့တွက်လိုက်ရတာပေါ့နော်အဲ့ဒီထက်မှာဦးဇင်းကတချို့ဟာလေးတွေပေါ့နော်အဲ့ဒီဆရာတော်ရုပ်တွက်ကျမ်းဥစ္စာမဟုတ်ဘဲနဲ့တခြားဟာလေးတွေလည်းဟိုနည်းနည်းလေးပြင်ထားတာရှိရပေါ့နော်ပြင်ထားတဲ့ဥစ္စာဆိုတာကတော့အစကအကုန်လုံးရသပြုဆိုလို့ရှိရင်အကုန်လုံးရသပြုတာကတော့ဆယ်တော်ကတော့ရုပ်တွက်ကျမ်းပြုဒီရုပ်တွက်တွေကိုအကုန်လုံးဟိုဆယ်တော်တစ်ဘက်ကအကုန်လုံးဒီဟာကိုရုပ်တွက်ကျမ်းပြုထားတယ်ပေါ့နော်အဲ့ဒီထဲမှာတော့သူကဒီသာနောတို့ဘာလို့ဆိုလို့ရှိရင်ဘာနဲ့လှုပ်ထားလဲဆိုလို့ရှိရင်ယောသွာနောနဲ့အာနောပြုထားတယ်အဲ့တော့အဲ့ဒါကတော့ယောသွာနောနဲ့အာနောပြုထားတယ်အဲ့ဒါကြတော့နည်းနည်းသဘောမကျဘူးအဲ့တော့အဲ့ဒီအာနောပြုတာကိုဦးဇင်းကမယူဘူးပေါ့နော်အာနပြုပြီးတော့မှအောပြုတဲ့ပုံစံနဲ့ပဲဟိုတွက်ပြလိုက်တယ်ပေါ့နော်အဲ့တော့ဒီနေ့ဒီသာသနာမှာတော့ရုပ်တွက်ကတော့မူခွဲလေးတွေနည်းနည်းရှိနေမယ်လို့အဲ့ဒီအတွက်ထဲမှာအဲ့ဒီထဲမှာဦးဇင်းကစင်ပြေတဲ့ဟာလေးကိုနည်းနည်းလဲညှိလို့ရတဲ့ဥစ္စာအကုန်လုံးလဲညီအောင်ပေါ့နော်အဲ့ဒီဟာလေးကိုတော့ယူဆပြီးတော့ဒီနေ့တွက်ပြထားတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ပြန်ကြည့်မယ်ဆိုလို့ရှိရင်ဦးဇင်းတို့ကထူးတဲ့ဟာလေးကြည့်မယ်ဆိုလို့ရှိရင်ဒီသာထူးတယ်ပေါ့နော်ဒီသာထူးတာဘာကြောင့်လဲဆိုလို့ရှိရင်အာဂေါရသနဲ့သာကိုအပြုရတဲ့အချက်တစ်ချက်ရှိတယ်ဆိုတာသိဖို့အတွက်အားတော့ဦးဇင်းတို့နောက်ပြီးတော့လဲယောဘတ်ကိုခြေလို့မရဘူးအဲ့ဒီယောဘတ်ကိုအာပြုရမယ်ဆိုတဲ့အသိရှိရမှာပေါ့နော်အဲ့ဒီအတွက်ကြောင့်ဒီသာကိုရရမှာပေါ့နော်ဒီသာကိုရရမယ်အဲ့တော့ဒီသာမှန်ပြီဆိုလို့ရှိရင်သာနောတစ်ခုမှန်မယ်သာနောကလည်းဒီမှာရတ္တပြုထားတယ်လို့ဒီမှာရတ္တပြုပြီးတော့မှအဲ့ဒီအကိုမှအာနာပြုမယ်ပြုပြီးတော့မှယောဘတ်ကိုတတော်ယောနာမောတုနဲ့ဩ
all ပြုမယ်ပေါ့နော်အဲ့တော့သာနောဖြစ်ရပါတော့အဲ့တော့ဒီမှာတော့ဒီဟေသလေးကတော့အာကာရောဝါအနေနဲ့ရတ္တပြုတာလေးထူးတယ်ပေါ့နော်အဲ့တော့ကျန်တာကတော့ဒီသာနံဆိုလို့ရှိရင်သာနံတစ်ခုကဒါဧကုဝိပတ်မှာရတ္တပြုပဲအာနာပြုမယ်ဒီမှာသာနာဒီသာနာကမထူဘူးဒီသတ္တကလည်းမထူဘူးသလာယူနဲ့ရတယ်မြင်ုံနဲ့တန်းသိနိုင်တယ်ပေါ့နော်ဒီသာနာလေးမှာအစကပြောသလိုဘလို့ဒါကလည်းတကယ်တော့သာနံရတယ်ဆိုလို့ရှိရင်ဒီသာနာတွေဒီသာနေတွေရတယ်ရပါပြီအဲ့တော့ဒီသာနာလေးမှာသမကိုနာပြုထားတာလားဆိုပြီးတော့အဲ့လိုမျိုးရုပ်မှားတွက်မှာဆိုတဲ့အတွက်ကြောင့်ဒီသာနာလေးကိုဦးဇင်းတို့နည်းနည်းသတိထားအောင်ပါပေါ့နော်အာနာပြုပြီးတော့မှသမကိုအာပြုထားတယ်အဲ့တော့ဒီသာနာရတယ်ဆိုလို့ရှိရင်တတ္တမီကသာနေတယ်ရပြီပေါ့နော်အဲ့တော့ဘဟုဥပ္ပမှာတော့ဒီဘက်မှာကြတော့ဦးဇင်းတို့ဒီသာနေတို့ဒီသာနာတို့ရတယ်ဆိုလို့ရှိရင်ဒုတိယဥပ္ပရဲ့သာနေကမခက်တော့ဘူးလေဦးဇင်းတို့အောင်လို့ဒါအာနာပြုပြီးတော့အေပြုထားတာပဲလို့တန်းသိမှာပေါ့နော်အဲ့တော့တေသူဝတိဆိုကြည့်နေရတ္တပြုတဲ့တနေရာတော့သူကထူးခြားတာပေါ့နော်ထူးခြားတာဒီသာနေဟိမှာသာနေဟိမှာတေသူဝတိအာဂောရတဝင်လို့မရတဲ့အတွက်ကြောင့်ရတ္တပြုတာလေးထူးတယ်ပြီးတော့မှအာနာပြုအာနာဟိုမှာနားရဲ့စိတ်အားကိုအေးပြုပြီးတော့သာနေဟိဖြစ်တယ်ပေါ့နော်အဲ့တော့ယုတ်ကတော့ထူးထူးထွေထွေမခက်ပါဘူးပေါ့နော်သူ့မှာဝိဝါဒလေးနည်းနည်းလေးဝါဒလေးကွဲပြားတဲ့အတွက်ကြောင့်ဒါလေးကိုမှတ်လိုက်ယူပဲပေါ့နော်အဲ့ဒါလေးပဲအဲ့တော့ဒီယုတ်ကလည်းဦးဇင်းတို့ကိစ္စသုံးစင်နေနဲ့ဆိုလို့ရှိရင်ဒီလောက်မမေးပါဘူးကိစ္စသုံးစင်နဲ့သူ့ကိုမေးမှာဗာမေးမှာလဲဆိုလို့ရှိရင်ခိုင်းစဉ်မေးနိုင်တယ်ဒီကရုပ်တွက်တွေကိုတော့မေးဖို့ခင်းရင်းတယ်ပေါ့နော်ရုပ်တွက်တွေမေးဖို့ခင်းရင်းတယ်စာမိုးပေါ်မှာကြာလို့ရှိရင်ဘာလို့လဲဆိုလို့ရှိရင်ကြမ်းတိတိကျကျမရှိတဲ့ဟာတွေကဒီသာနာတို့ဘာလို့ဆိုလို့ဒီသာတော့မေးလို့ရမှာနော်ဒီသာဆိုရင်မေးနိုင်တယ်ဒီသာတွေမေးနိုင်တယ်ဒီသာနာတွေဆိုလို့ရှိရင်မေးဖို့ခဲရင်းတယ်ပေါ့နော်ခဲရင်းတယ်ဆိုတာအခုဒီအချိန်မှာပေါ့နော်ခြေပြုအရွယ်မှာတော့ဒီဟာတွေမမေးဘူးဒါပေမဲ့ဦးဇင်းကတော့ဒီမှာပါနေတဲ့အတွက်ကြောင့်ရုပ်တွက်ပြတယ်ပေါ့နော်အဲ့တော့ထူးပြီးတော့ဒီနားမှာမှတ်ရမှာကစတုတ္ထီမှာလာရဆိုတဲ့ရုပ်လေးတစ်ခုကိုတွဲရမယ်ပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်အာရပြုတ်တယ်ဆိုတာလေးသိစေချင်တဲ့အတွက်ကြောင့်နောက်မဟုတ်ဘူးဆိုလို့ရှိရင်အဲ့ဒီအာရကတော်တော်နဲ့တွေးရမှာမဟုတ်ဘူးအဲ့တော့ဒီမှာကျတော့အဲ့ဒီသာရကိုတခြားကျမ်းမှာလည်းထက်ထားဆိုတာနဲ့အဲ့တော့ကွင်းဆောင်ကွန်မတီနဲ့ဒီနားမှာသာရလေးကိုထက်ထားပါတော့ထက်ထားပြီးတော့အာရစတုတ်ထေကဝဆနသတုရဲ့အစီရင်လေးတဲ့သိသွားပါတော့အဲ့တော့ဒီနားလေးမှာအပေါ်မှာပထမယောဂဘက်မှာသာနောရှိတယ်လို့ဒုတိယယောဂဘက်မှာလည်းသာနောရှိတဲ့အတွက်ကြောင့်ဒီနားလေးကိုကွင်းဆောင်ကွန်မတီနဲ့သာနောထက်ပေးထားပါတော့အဲ့တော့ဒါဆိုလို့ရှိရင်တော့ဒီသာသနာနဲ့ပတ်သက်ပြီးတော့ပြီးရောပေါ့နော်အဲ့တော့သာသနာမှာကြတော့သူနဲ့ပုံစံတူတော့ဒီမှာတော့မရှိဘူးပေါ့နော်မရှိပေမဲ့ဆရာတော်ကဒီဘက်မှာမှတ်ချက်တယ်မှာဗာပြောထားတယ်ဆိုလို့ချင်းဒီပစ္စကတံမှာစသောအာကာရန္တပုတ်တွေသမတ်မှာဒနုမာစသုံးမှာညွန်ပြထားတဲ့ပုံစံလေးလို့ပြောရတယ်အဲ့ဒါတော့ဦးဇင်းတို့ကဒီမှာကြတော့ဗာပြထားတယ်ဆိုလို့ချင်းပစ္စကတံမှာဂန္ဒီဝဒနွာဆိုတဲ့ရုပ်တွေကိုဒါဂိုင်းဝင်ပုံနေနဲ့သာနဲ့တူတဲ့ပုံစံတွေကိုပြထားမှာနော်ပစ္စကတံမှာအဲ့တော့အဲ့ဒီလောက်ကတော့ဒါမြင်ဖူးရုပ်ကြားဖူးရုပ်ပဲလိုက်ပြီးတော့မမှတ်ပါနဲ့ပေါ့နော်အဲ့တော့ဒီမှာဒီဂိုင်းဝင်ပုံနေနဲ့ဆရာတော်သိချမပြဘူးဒီရုပ်တွေကတော့သာနဲ့ရုပ်စင်တူပါတယ်သဘောတူတယ်ဆိုပြီးတော့ပြထားတယ်ပေါ့နော်အဲ့တော့အဂိတရာတွေကတော့ဒီနေ့တော့ရုံမတွက်တော့ပါနော်ရုံမတွက်ပေမဲ့ guide စဉ်လေးတစ်ချက်ကြိုပြီးတော့ကြည့်အောင်ပါနော်ဣကာရန္တအဂိတရာရုပ်စဉ်ကားလေအဂိနိအဂေယောဘောအဂိဘွန်တော့အဂိအဂေယောအဂိယောအဂိနာအဂိဟိအဂိပိအဂိဟိအဂိပိအဂိသအဂိနောအဂိနံအဂိသမအဂိမာအဂိနာအဂိဟိအဂိပိအဂိဟိအဂိပိအဂိသအဂိနောအဂိနံအဂိသမေအဂိမိအဂိတုအဲ့တော့ဓမ္မိုက်တော်နဲ့လည်းဆိုကြည့်အောင်ဓမ္မိုက်ဒီမှာဗျာဣကာရန္တအဂိတတာရုပ်စင်ဟံကအဂိနိအဂိအကယောဘောအဂိဘွန်တော်အဂိအကယောအဂိအကယောအဂိနာအဂိဟိအဂိပိ
Ekihi, Ekibi, Ekita, Ekino, Ekino, Ekine, Ekine, Ekitama, Ekima, Ekina, Ekihi, Ekibi, Ekihi, Ekibi, Ekita, Ekino, Ekine, Ekine, Ekitame, Ekima, Ekimi, Ekitu, Ekitu ပါဗျာ တမိုင်းဒေါ်လင်းထုံးတစ်ခေါက်ဆိုပါဦးတမိုင်း တင်ပါဗျာဣကာရန္တအဂိတတာရုပ်စဉ်ဟံကအဂိအဂိနိအဂိအကေယောဘောအဂိဝန္တောအဂိအကေယောအဂိအဂိအကေယောအဂိနာအဂိဟိအဂိဘိအဂိဟိအဂိဘိအဂိတအဂိနောအဂိနံအဂိနံအဂိတမအဂိမာအဂိနာအဂိဟိအဂိဘိအဂိဟိအဂိဘိအဂိတအဂိနောအဂိနံအဂိနံအဂိတမိန်အဂိမိအဂိတုပါဗျာ အဲ့တော့ဒီမှာတော့ guys ကဒီအဝါပြထားတဲ့2ရုပ်လောက်ပဲတွက်เสียရှိတယ်ပေါ့နော်ဒါပေမဲ့ဒါကိုနောက်ရက်မှတွက်မယ်ပေါ့နော်ဒီနေ့ကတော့နောက်စာတွေရမရဆိုတာတွေတစ်ချက်တွေစစ်ကြည့်အောင်ပေါ့နော်အဲ့တော့တမိုင်းဒေါ်နှင်းလည်းဒီ egg gain တွေတွက်ကြည့်အောင် ရှင်းပြပေးရတယ်ဗျ ဒီမှာဒုတိယဧကဟုတ်အန်ဝိဘတ်မှာရှိတဲ့ egg gain ကဘာနဲ့သွားတူလဲဆိုလို့ရှင် ratting ဒီမှာ red day နဲ့တွန်းတူရယ် egg ကိုတည်ရမှာပေါ့နော်ဗျ အဂိတီးရမှာ तू ကဣကာရန္တဆိုတော့ဣကာရန္တလို့ပြောတဲ့ညာအဂိလို့ပဲတည်ရမှာပေါ့နော် ဒီမှာဒါဆိုရင် e ဆိုရင်ဇာအနေနဲ့ဇာအနေနဲ့အန်ကဇာလာပေဒီမှာတွက်ကြည့်ပါမယ် egg ကိုegg ဟုလိန်ဒီဒုတိယဧကဝုတ်အန်ဝိဘတ်တက်ပြီးရင်ဂါခွင်ဤကျွင်းဤဝနုဝနာဇာလာတုတ်ဖြင့်ဤကိုဇာအမည်မဲ့ဇာမဲ့ပြီးရင်ဟွာကိုနေကဟီလို့အမောနေကဟီတန်ဇာလာပေတီဟုသောတုတ်ဖြင့်ဇာနောင်အန်ကိုနေကဟိပြု ဒီလိုပဲဆိုလဲတမိုင်းအန်ဝိဘတ်ကိုဂါထက်နဲ့နေကေပြုလို့ပဲဆို ဒီမှာပြအမောနေကဟီတန်ဇာလာပေတီဟုသောတုတ်ဖြင့်အန်ကိုဂါထက်နေကဟိပြုအဂိန်ကပြီးပါဗျာ အဂိကပြေတမိုင်းဒေါ်မီဖုန်းအဂီဟီတွက်အောင်တမိုင်းအဂီဟီ highlight ပြတာမြင်ရလားမသိဘူး သူတို့တော့အဲ့နှစ်ရက်ကလေပြတ်ထားတဲ့ရက်ကစာမဖတ်ရသေးဘူးဗျာ ပြက်ထားတမိုင်းဒီဟာကပြက်လဲတွက်လို့ရပါတယ်တမိုင်း ဒီမှာအဲ့ဒါတွက်ကြည့်ဦးမယ်ဗျာ တွက်ကြည့်ပဲတမိုင်း အဂီကိုဘာအဂီကိုအဂီဟုလိန်ဒီ အဂီဟီနော်ဦးစင်းဟိုကလွတ်လိုက်မယ်ဒီဘက်မှာရေးပြလိုက်မယ် တရားဘဟုဘုံမလားဗျာ ဒီဘက်မှာရေးပြမယ်တမိုင်းဟိုကဖြစ်နေမယ် တတိယဘဟုအတွက် အဂီအဲ့တော့လိုတာဘာလဲဆိုတာ တင်ပါဗျာတင်ပါဗျာ ဟုတ် လိုတာဟိုဟာလေစံခတ်လေးပဲလေ စက္ကန့်လေးပဲ စက္ကန့်လေးပဲဆိုအဲ့ဒါဆိုတိပြီဗျာအဂီကိုအဂီဟုလေအဂီ တမိုင်းဘလို့တို့အဂီဟီလေ တော့အဂီဟီကိုအဂီဟုလိန်ဒီတတိယဘဟုကိုပိဝိဘတ်တဲ့ပြီးတော့ခါကြတော့ပိဝိဘတ်တဲ့ပြီးရင်သူဟုတ်တယ်သူနဟိတုစတုံနဲ့ပိဝိဘတ်ကြောင့်ရှေ့ဤကိုအဲ့ဒါကြခွင်းအောင်ပါလားဗျာ မခွင်းရင်ကတ်မယ်လေတမိုင်းသဘောပဲ မခွင်းတော့ဗျာရှေ့ဤကိုရှေ့ဟုတ်တယ်ရှေ့ဤကိုဤဒီကပြုအဂီကပြီးပါဗျာ အဂီဟီကပြီး အဂီဟိပါဟုတ်တယ်အဂီဟိပါပြီးပါဗျာ တမိုင်းကဆန်ခဲမြင်လိုက်တာတခါလဲအဂီပဲအပြည့်တော်မဆိုတော့အဂီဟီတော်မဆိုတော့အဂီပဲ ဒီမှာဗျာ အဲ့တော့ မပေါ် အဲ့တော့ဒါဆိုလို့ရှိရင်အဂီတမိုင်းဒေါ်လင်းထုံးကဒီအဂီနာလေးတွေ့အောင်
ပင်စမီလားဗျာ ပစ္စမီကအဂိနာလေး တင်ပါဗျာအဂိနာကိုအဂိဟုလိန်ဒီပင်စမီဧကဝုတ်တမဝိဘတ်တဲ့ဤဝနုမနာဇာလာဟုသောတုတ်ဖြင့်ဤကိုဇာအမီမဲ့ဇာလာတော်ဇာလာတော်စာဟုသောတုတ်ဖြင့်ဇာနောင်တမဝိဘတ်ကိုနာပြုအဂိနာကပြီးပါဗျာ အဂိနာကပြီးပေါ့မှန်တယ်ဒါပဲပေါ့နော်ဒါတွေကဥစဉ်မေးတဲ့ဆိုတာကအကုန်လုံးတွေ့ပြီးသားရုပ်တွေပေါ့နော်မတွေ့သေးတာဆိုလို့ဒီဟာလေးနှစ်ခုပဲဥစဉ်တို့တွေ့ရမှာအဂိနိနဲ့အဂယောပဲအဲ့ဒီဟာလေးနှစ်ခုပဲမှန်မှာအဲ့တော့ဒီနေ့အဲ့ဒီဟာကိုအသစ်ကိုမမှန်တော့ပဲနဲ့ငကိုရှိတဲ့စာလေးရရလားဆိုတာကိုလေးပဲမေးကြည့်တာပေါ့နော်အဲ့တော့တမိုင်းတော်နှစ်လက်ကအဂိနောတွေ့အောင် အဂိနောကဟိုစတုတ်တီ ရတယ်စတုထီတဲ့ရတယ်ဆက်ထီတဲ့ရ စတုတ်တီဆိုတော့နောဆိုတော့ဤဆိုတော့ဇာလာတာတင်မဗျာတွက်ကြည့်ပါအဂိနောကိုအဂိဟုလိန်ဒီစတုတ်တီဘဟုဝုတ် ဟာစတုထီဘိုး စတုတ်တီဧကဝုတ်တာဝိဘတ်တဲ့နောက်ပြီးရင်ဂါခွင်ဤကျွင်းဤဝနုဝနာဇာလာဟုသောတုတ်ဖြင့်ဤကိုဇာအမည်မှဲ့ဇာလာတော်တတနောဝါဟုသောဇာလာတော်တတနောဝါဟုသောတုတ်ဖြင့်တာဝိဘတ်ကိုနောပြုအဂိနောကပြီးပါဗျာ တမိုင်းခွင်းထားတယ်နော်တမိုင်းခွင်းထားရင်ပြန်ကပ်ပြီးတော့ပြီးတော့ခွင်းခဲ့ဒီမှာဗျာဂါဤတို့ကအဂိနောကပြီးပါဗျာ အဂိနောပြီးအဲ့တော့အဓိကတော့ဣဝနုဝနာဇာလာနဲ့ဇာလာတော်သတ္တနောဝါဒါပြီးရင်ပြီးရောပေါ့နော်အဲ့တော့ခွင်းချင်းမခွင်းချင်းကကိုခွင်းရင်ပြန်ကပ်ရမယ်ဆိုတဲ့သဘောမှန်ပြီးရောပေါ့နော် ဒီမှာ အဲ့တော့တမိုင်းတော်စုစုဝင်းတော်ကအဂိနံဆိုအောင်အဂိနံ ဘယ်နာလဲဖေ ရတယ်စတုတိဘဟုစတ္တိဘဟုရတယ် စတုတ်တီဘဟုဝုတ်နော်အဲ့ဆိုအဂိနံကိုအဂိဟုလိန်တီစတုတ်တီဘဟုဝုတ်နံဝိဘတ်တဲ့ပြီးအဲ့ဒါဟိုပါပေါ့သူနံဟိတုစတုံးနဲ့လုံးလိုက်ပြီးသွားပြီလေ ပြီးသွားပြီကဲပြောမယ်လေတမိုင်းဟုတ်တယ် ဩဆိုပြရအောင်တင်မှာအဲ့ဒါသူနံဟိတုစဟုသောတုတ်ဖြင့်နောက်နံဝိဘတ်ကြောင့်ရှေ့ဤကိုဤဒီကပြုအဂိနံငါပြီးပါဗျာ အဂိနံကပြီးအဲ့တော့ဒါဆိုလို့ရှိရင်ဒါကတော့ဦးဇင်းတို့ဒီရုပ်တွေဘာမှမခက်ဘူးဆိုတာကိုပြောပြတာပေါ့နော်ရုပ်မခက်ဘူးဒီအဂိနိနဲ့အဂယောနှစ်သုတ်အဲ့ဒီရုပ်နှစ်ခုကိုရရင်ရပြီပေါ့အဲ့တော့အဲ့ဒီဟာကလည်းဦးဇင်းတို့ကသူ့မှာဦးဇင်းတို့ကဘာလို့မလဲဆိုလို့ရှိရင်အဂိသိနိသုတ်ကသီဝိဘတ်ကြောင့်အဂိတရာမှာဆိုလို့ရှိရင်အဂိမှာဆိုလို့ရှိရင်ဘာဆုံးလဲဆိုတော့ဤဆုံးတယ်အဲ့ဒီအဂိရဲ့ဆုံးဤကိုဤနိပြုမယ်အဂိသိနိသုံးတယ်ပေါ့နော်ဤကိုဤနိပြုမယ်နောက်တစ်ခါဟိုမှာကြလို့ရှိရင်လည်းဦးဇင်းတို့ကအဂိရောဖြစ်နေတဲ့ဥစ္စာမှာရှိတာအဂိရောလို့ရှိမှာပေါ့နော်အဲ့ဒါကိုဒီဤတွေကိုအပြုလိုက်ရပြီပေါ့အဲ့ဒီဤကိုအပြုတဲ့သူကဒီမှာယောသွားကတရသောဇောတဲ့ဇာအမည်ရှိတဲ့ဤကိုအပြုမယ်တဲ့အဲ့တော့အဲ့ဒီနှစ်သုတ်ရရင်အဂိတရာအဲ့ဒီအဂိနိနဲ့အဂေရောပြီးရောပေါ့နော်အဲ့တော့အဂိသိနိတို့ကသီဝိပ္ပကြောင့်အဂိအဆုံးဤကိုဤနိပြုတယ်ယောသွားကတရသောဇောတို့ကဒီမှာအဂိမှာဆိုလို့ရှိရင်ဒီဇာအမည်ရှိတဲ့ဤတွေကိုအပြုမယ်ပေါ့နော်အဲ့တော့ဒီရုပ်ကိုတော့နည်းပြန်မှာဦးဇင်းတို့သွားအောင်ပါနော်နည်းပြန်မှာဟောအဲ့တော့ gain ဝင်ပို့လေးကိုတစ်ချက်ကြည့်အောင် gain ဝင်ပို့ပေါ့နော်အဂိတရာရဲ့ gain ဝင်ပို့အာဒိဗျာဒိမဟေတိတိသန္တိခန္တိမုနိကုတ်စီအတိမာနိအဟိကိမိအရိညာတိဗလာတိတိအာဒိဗျာဒိမဟေတိတိသန္တိခန္တိမုနိကုတ်စီအတိမာနိအဟိကိမိအရိညာတိဗလာတိတိတမိုက်တော်နှစ်စုလိုက်ဆိုပါဦးဒီမှာ
အဲ့တော့ဒါဆိုလို့ရှိရင်တမိုင်းဒေါ်လင်းထောဆိုကြည့်အောင် တင်ပါဗျာဂိုင်းဝင်ပုတ်အာဒီဗျာဒီမဟေတီတိတန်ဒီဂန်တိမူနီကုတ်စီအတိပါနီအဟိကိမိအရိညာတိဘလာတိထိပါဗျာ အဲ့တော့တမိုင်းဒေါ်လင်းလဲဆိုပါဦးတမိုင်း ဒီမှာဗျာခိုင်းဝင်ပုံများအာတိဗျာတိမဟေတီတိတန်တိကန်တိမူနိကုတ်စီအတိပါနိအဟိကိမိအရိညာတိဘလာတိထိပါဗျာ အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကဒီနေ့တော့ဒီမှာပဲတော့အောင်ပေါ့နော်အဲ့တော့အေဇာအနေနဲ့ကဒီအာတိဗျာတိမဟေတိတိရဲ့အဓိပ္ပာယ်တွေဟိုဘက်မှာကြည့်ရှုရန်ထက်မှာဖတ်ထားပါနော်အဲ့ဒီမှာရုပ်ထုတာကဦးဇင်းတို့ကဒီအာဒီမှာရုပ်စင်ထုတယ်ဆိုတာသူပြမှာပေါ့နော်အာဒီဆိုတာရုပ်စင်ထုမယ်ဒီမှာမဟေတိတိဆိုတာဘယ်လိုပုတ်ဖြတ်ထားတယ်သိအောင်ကြည့်ရှုရန်ကြည့်မယ်ဗလာတိတိဆိုတာကိုကြည့်မယ်နောက်တစ်ခါအစကအဂိတရာမှာအဂိနီနဲ့အဂယောနဲ့အဲ့ဒီနှစ်ရုပ်မှာတပါကြံတဲ့ရုပ်တွေကိုကိုယ်ဗလာကိုတွက်ကြည့်မယ်ပေါ့နော်ဒါကအကုန်လုံးတွက်ပြီးသားမှုလို့သိပြီးသားဟာတွေမှုလို့ပေါ့နော်အဲ့တော့အဲ့ဒီဟာလေးတွက်ကြည့်လိုက်မယ်ပေါ့နော်အင်စာအနေနဲ့ကဒီဟာလေးကိုကြည့်ရှုရန်မှာဖတ်ထားမယ်ပေါ့နော်ဒီကိုင်းဝင်ပုံနဲ့သက်ဆိုင်တဲ့ဥစ္စာကိုပြီးပြီဆိုလို့ရှိရင်အဂိတရာကိုအဂိနီအဂယောမှာတပါကြံတဲ့ဥစ္စာတွေကိုရုပ်တွက်ထားကြည့်လိုက်မယ်ပေါ့နော်အကုန်လုံးတွက်ပြီးသားလေးရှိပဲပေါ့နော်အဲ့တော့အဲ့ဒီဂိုင်းစဉ်ကအဂိတရာရဲ့ဂိုင်းစဉ်ကမေးတယ်ပေါ့နော်အဂိတရာရဲ့ဂိုင်းစဉ်ကမေးတယ်အဲ့ဒီဂိုင်းစဉ်ကိုမမေးဘဲနဲ့ဒီထက်ကဟာလေးကိုမေးတတ်တယ်ပေါ့နော်မုနီကိုဂိုင်းစဉ်ပြခဲ့ပါဆိုပြီးတော့ဒီလိုမျိုးတွေကိုမေးတတ်တယ်ပေါ့နော်ရှေ့ကပုရိသတို့ဘာလို့မေးတာထက်ဆိုင်ရင်ဒီလိုမျိုးဟာတွေမေးနိုင်ချိန်များတယ်ဒီဂိုင်းဝင်ဖို့တွေကြတော့ပို့ပြီးတော့ရမှာပေါ့နော်အဲ့တော့ဂိုင်းစဉ်ကိုလည်းရမှာဘာကြောင့်အဲ့လိုမျိုးမေးတယ်လို့ပြောရတယ်လဲဆိုလို့ရှိရင်သူကဒီလိုမျိုးလေးကိုဖမ်းတာပေါ့နော်ဒီကနဲ့ရန်တာနှစ်မျိုးပါတယ်ဒါကိုသူကအဂိဟိပဲရေးလာမယ်ဆိုလို့ရှိရင်ဒီအဂိဟိအဂိဘီမပါဘူးဆိုရင်သူကအများကြီး short တော့မှာသူကဒါဒီတေချာမသိဘူးဆိုတဲ့သဘောဖြစ်သွားပါတော့အဂိနန်လို့ရေးရမယ်ဥစ္စာကိုအဂိနန်လို့ပဲရေးလာမယ်ဆိုတော့သူဒီကပါတော့မသိဘူးပဲဆိုတာအဲ့ဒီဟာတွေကိုအများကြီး short မှာပေါ့နော်အဲ့ဒီအတွက်ကြောင့်ဒီရုပ်တွေကိုဒီဂိုင်းစဉ်တွေကိုတေချာရအောင်လုပ်ထားပါတော့ဒီဂိုင်းစဉ်တွေကိုရပြီဆိုလို့ရှိရင်ဂိုင်းဝင်ပုဂ္ဂိုလ်သူကထုတ်ပြီးတော့မေးမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဒီနေ့တော့သင်တာကိုတော့ဒီမှာပဲရအောင်ပေါ့နော်ဦးဇင်းတို့မေးစရာရှိရင်လည်းမေးအောင်ပေါ့ ရှင်ပြဟိုတုတ်45တုတ်ကလေးတစ်ချက်လောက်